So, you know, Saturday night, Dwabi. Saturday night, Dwabi, Lame, Kala, you know, Chisangi, Taiwan, you know, Saturday night, I didn't know about Tishim Lesro. When you know, Don Long Jima, I didn't know, we parlare. When you know, Ting Si Jin, no, Chisangi, Rapture, Erika Jain, I didn't know, Kikala, Kodam, I didn't know, Kikala. Ero, you know, I didn't know, Saturday night, Broughty Lesro, Chisangi, no. ชีซองจีนตายအောင်ကျွန်တော်တို့ကမြေကြီးပေါ်မှာကျွန်တော်တို့အများကြီးလောက်ရအောင်အခုအများကြီးလောက်ခဲ့ပြီးပြီဒါပေမဲ့အဲ့ဒါမပြီးသေးဘူးชีซองจีนမတိုင်ခင်တော့ကျွန်တော်တို့အများကြီးထက်လောက်အောင်မယ်အဲ့အတွက်လည်းကျွန်တော်တို့တော့အများကြီးပြင်ဆင်ထားတယ်ဆိုတော့အခုကျွန်တော်တို့ခဏလောက်ဒါကဟိုဘောလုံးပွဲစကားနဲ့ပြောမယ်ဆိုရင်เนาะပထမပိုင်း50ငါးမိနစ်ခဏ break เนาะပြီးတဲ့အခါမှာဒုတိယပိုင်း50ငါးမိနစ်ကမကြာခင်မှာစမှာဖြစ်တယ်အဲ့တော့အဲ့ဒီခဏလေးအနာယူရင်းနဲ့ခဏလေးကျွန်တော်တို့เนาะဒုတိယပိုင်းအတွက်နီးပြူဟာအပြောင်းလဲတွေဒါပြီးတဲ့အခါမှာเนาะလူအင်အားပြောင်းလဲတွေဘယ်သူ့ဘယ်မှာနေရာချမလဲဘယ်လိုဆက်လုပ်မလဲဆိုတဲ့เนาะဒါတခါတည်းနီးပြနဲ့ခဏဆွေးနွေးဖို့တဲ့55မိနစ်เนาะ ပထမပိုင်းအားနေချက်တွေကိုပြုပြင်ပြီးတော့เนาะပထမပိုင်းမှာလိုအပ်တဲ့ဟာတွေပထမပိုင်းမှာတိတ်ချေဆွမ်းမပြတဲ့သူတွေကိုเนาะခဏဖဲเนาะချေဆွမ်းပြမဲ့သူတွေအစားထိုးအဲအမျိုးမျိုးပြုပြင်ပြောင်းလဲမှုတွေလုပ်ပြီးတော့တခါတည်းပိုကောင်းတဲ့တိုက်စစ်နဲ့เนาะဘလို့မျိုးဟိုနိုးထမှုအတွက်ဘလို့လုပ်မလဲဆိုတဲ့ပုံစံနဲ့မကြခင်မှာပြန်လာပါမယ်เนาะအားလုံးဒါပွဲပြီးတာဟုတ်ပါဘူးခဏ ခဏဖျားသခင်ကအနာပြလိုက်တာပါเนาะဒုတိယမှာဒီတဲ့ပုံကောင်းတဲ့ပုံစံနဲ့လာပါဦးမယ်အာမင်အာမင်ဆိုတော့နောက်လာမယ့်ခြေဆောင်ခြင်းတိလောကမှာကျွန်တော်တို့အသင်းတော်လုတ်ပိုင်ခွင့်ရှိတယ်လုတ်ရမယ့်အရာကာလကခြေဆောင်ခြင်းတိเนาะအဲ့ဒါပြီးရင်အသင်းတော်ကာလကုန်သွားပြီဆိုတော့အသင်းတော်ကာလရှိတဲ့ကာလတွေကျွန်တော်တို့မှာအခွင့်အာဏာရှိတယ်ဖျားသခင်စေခိုင်းတဲ့မဟာစေခိုင်းချက်ကိုဆက်လုပ်အောင်မှာဖြ
အဲ့တော့ကျွန်တော်တို့အခုအများကြီးလုပ်ခဲ့ပြီးကျွန်တော်အသင်းတော်ရဲ့ quality เนาะအသင်းတော်ရဲ့ quality ကိုကျွန်တော်မြင့်တင်ရမယ့်ကာလဖြစ်တယ်အသင်းတော်ဆိုတာဘာလဲဆိုတာလောကကြီးကိုထုတ်ပြမယ့်ကာလဖြစ်တယ်အသင်းတော်ရဲ့အားနည်းချက်တွေအဖက်ဖက်မှာကျွန်တော်တို့เนาะပြုတ်ပြင်ပြီးတော့ဖျားတခင်မြေကြီးပေါ်မှာဖြစ်စေခြင်းနဲ့ကောင်းကင်နီးကြเนาะဖျားတခင်ရဲ့နိုင်ငံတော်ဖျားတခင်ရဲ့အသင်းတော်ကိုမြေကြီးပေါ်မှာကျွန်တော်တို့ဒီနေ့ထုတ်ပြမယ့်အချိန်ဖြစ်ပါတယ်ဒါကြောင့်ဖျားတခင်နှလုံးသားအသင်းတော်မှာဘာရှိတာလဲအသင်းတော်ကိုလောကမှာထားတဲ့ရည်ရွယ်ချက်ကဘာလဲအသင်းတော်ဟာဘာတွေကိုလုပ်ဖို့အတွက်ကျွန်တော်တို့နော်ခေါ်ထားတယ်ဆိုတာတိဖို့လို့ငါကျွန်တော်ဒီနေ့အသင်းတော်နဲ့ပတ်သက်တဲ့အချက်3ချက်လေးကိုဝင်ခဲ့ပါမယ်နော်အဲ့ဒီအရာကကျွန်တော်တို့နှလုံးသားဖြစ်တဲ့အနာဂတ်မှာကျွန်တော်တို့ဆက်လုပ်ရမယ့်အရာကျွန်တော်တို့တံပိုးထားမယ့်အရာအသင်းတော်နဲ့ပတ်သက်ပြီးကျွန်တော်သဘောပေါက်ရမယ့်အရာဖြစ်ပါလိမ့်မယ်နော်ကျေးဇူးအများကြီးတင်တဲ့ကပောက်ချက်ခန်းကြီး28အငယ်30ကနေပြီးတော့20နှစ်ဒီအဲ့ဒါကတော့တမဟောင်းကျမ်းရဲ့ဗိမာန်တော်ဖျားသခင်ရဲ့အိမ်တော်လို့ခေါ်တဲ့ဗိမာန်တော်เนาะဣသရေလလူမျိုးတွေရဲ့တကယ်ကိုးကွယ်ခြင်းအလို့ငါဖျားသခင်ထားတဲ့အကျံစီစတင်ဖြစ်ပေါ်လာတဲ့အရာဖြစ်ပါတယ်ကပောက်ကျမ်းခန်းကြီး28ဒီအကြောင်းကျွန်တော်တို့ခဏခဏပြောတယ်သူပြည့် score discipleship တက်ဖူးတဲ့လူတွေဆိုတည်တယ်ကျွန်တော်အဲ score discipleship เนาะဖွင့်ပွဲညမှာအမြဲတမ်းကျွန်တော်ပြောတဲ့စကားအရင်ဆုံးတွေ့ရချိန်မှာပြောတဲ့စကားအဲ့ဒါကျွန်တော်တို့အသင်းတော်ရဲ့เนาะမျှော်လင့်ချက်ယူပါယုံကျွန်တော်တို့ရဲ့တောက်လောင်မှုဖြစ်ပါတယ်ဒါကြောင့်အဲ့ဒါကိုကျွန်တော်အတူကဖတ်ချင်တယ်ကပောက်ချက်ခန်းကြီး28အငယ်30ကနေပြီးတော့20နှစ်ထိယာကုပ်သည်ဘေရရှေဘယူရာမှထွက်၍ခါယံပြည်သို့ခီးသွားစဉ်တွင်တစုံတစ်ခုသောအရက်သို့ရောက်၍မိုးချုပ်သောကြောင့်ညကိုလွန်စင်မြူးအကြံရှိသည်နှင့်ထိုအရက်ကိုကြောက်ကိုယူ၍ခေါင်းအုံးဖို့ထားပြီးလင်အိတ်လေမြင်ရသောအိမ်မိုက်ဟူမူကမြေကြီးပေါ်၌လေကားထောင်လျက်အဖျားသည်မိုးကောင်းကင်တိုင်အောင်မှီဖျားသခင်ကောင်းကင်တမန်တို့သည်ထိုလေကားဖြင့်ဆင်းလျက်တက်လျက်ရှိကြ၏။ထာဝရဘုရားသည်လေကားထက်၌ရက်တော်မူလျက်ငါသည်သင်၏ဘအာဗြဟံဘုရား၊ဣဇက်၏ဘုရားဒီဟုသောထာဝရဘုရားဖြစ်၏။သင်အိတ်သောမြေကိုသင်နှင့်သင်၏အမျိုးအနွယ်အားငါပေးမည်။သင်၏အမျိုးအနွယ်သည်မြေမိုးကဲ့သို့များပြားလိမ့်မည်။အရှိအနောက်တောင်မြောက်လေးမျက်နှာရက်သို့နှံ့ပြားလိမ့်မည်။သင်နှင့်သင်၏အမျိုးအနွယ်အဖြစ်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်။ငါသည်သင်မမှာရှိသင်သွားလီယာ၌ငါဆောင်မမည်။ဤပြည်သို့တဖန်ဆောင်ခဲ့အောင်မည်။ဂတိတော်ထားသည့်အတိုင်းမပြည့်စုံမီ။သင်ကိုငါမဆုံးမိန့်တော်မူ၏။ယာကုပ်သည်အိပ်ပျော်ရမှနိုးလင်။
အကယ်စင်စစ်ထောက်ရပြသည့်အီအေနိုင်ရှိတော်မူရှိတော်မူကြောင့်ကိုငါမသိအီအရက်ကအဖယ်မြောက်လောက်ကြောက်မက်ဖွယ်ဖြစ်သည့်တကားထိုအရက်ကအချမဟုတ်ဖျားသခင်ဘုံဘိတ်မှန်ကောင်းကင်တကားဝဖြစ်သည့်တကားဟုကြောက်ရွံ့ခြင်းတို့ရောက်၍ဆို၏။အနက်စောယောက်ဒီထား၍ခေါင်းအုံသောကြောက်ကိုယုဒဖြစ်မှတ်တိုင်ပြုလျက်ထူထောင်ပြီးလျှင်ကြောက်ထိတ်ဖျားပေါ်၌စီကိုလောင်းလေ၏ထိုအရက်ကိုလည်းဘေးတလအမိဖြစ်
nga yaku toya lama nga gu sauma yu sazia azazia saza wisia awugu pedana romuli lego nga di tapan abai eindo nyewiswa pian yau yu taro piadi nga yi piadikin pito muli lego matain piuye nga tutang do I jau di le piadikin yi bima piyami pedana romu di miadogu sebo tapu puzo bami hu tisa piuli atashi no no goro piadre piadikin di ayau chinsi te ma kongji bibazi Daga Ateno ye Asa Ateno ye Popo la jin ye a yin ye go Pum song tari damahong jang a yi de kupchida. So di ma, e niyama, a ku yako Penia manon to be the zone the kudo a yes or to niya don matia niya to yaulare, eri ma tu bong doi to nya ede. E niya ha be the la yepchida. The chain no a niyama Abraham ha, jibuzo kere, piao kuke kere niya. Jagomdi. The chain no aniyama Abraham a miliki zidago, sebo de pupi enia. Jagomdi. Dabime, aniyama, winia, pipi, nia, pipi, kerenia. Ania di, piago kuku gere a year. Ania di, sebo de pupi enia. Piane patabido de get, jipuzo get a second anna mudi puke enia. Aniyama jagoga amy. Chowt only the dome of it, jagoga amy. Ayama two sun and aima you buy on your labido. Slee guy the cootown labido, a lee guyma, gong it the mania, silly at telly a lonely jar. No, be the guy, I gong it, lee guy, tape your gong in there on media, a tape yama, a piadaking a jenny. I don't know what you buy on yabby piadaking at two, any yama, a madam as a gabiore. No piadaking put it, a yank on it, a yashi. Nahari, no, Abraham piadi, Isa ye piadi did, no, do ye pugging in it, no, do a. Below Jenny get a straight on padding and two mace it. No, Peter Gamatu Babelezro. Think 18 me good. Think a mule young happy made. A good mean chorchani day, me gone on me ace any day, you buy young yanny in Niago, not me on happy made, Piatakin. Peter Gabalezo, think it a mule got me moke to miabiabido, a she and now down me up, leaning alone with Nabiazi made. A baby abalezo, a bit la yaga, sent up Zilam. I could do any niaga, Santa Chilame, Eddie Anebido, no, Jerusalem Tualu Yare, Eddie Anebido, Israel Nanga and Nia Anon Tualu Yare, Eniaga, Santa Chilame. Eddie could let she ain't it, Jupayo Yare Niaga Babilamle, Santa Chilam. Tarabane Dudle. Oh, Abraham, is a Jaco Coop, Yarking, and Ozia Kone Yaku, Yak and Pimbiane. The movement jiga banet to the le so yin aku yakou ait ni de niya yu paung ya de niya ga center tip bi do a she a naw taw myaw a yet le min na de khulo nan pya twa me taman naw wuthu ma yesu ga taman naw wuthu khan ji tit ngeng nga ma de bae lo de lo ma de bae ma ma twa ne o jerusalem ma saung ni au ne ai niya ma min lo saung ni ba de ai saung ni bi do ai niya ma win yin lo ton long chin khan bi do tan shin lo win yin lo min lo paw sin tat de kha ma jerusalem ni ma sa bi juda bi shamari bi mie ji sun de aw nga yi tat de phit me aib ya ba le min lo paw win yin lo de ko lo sin tat la de kha ma min lo ha a shi naw taw myaw le min na lo nan pya twa me so le aku ya kauk ko pe de aim mat yu pa yong dai me phaya thakin ga taman no de ko le ai yu pa yong ai aim mat ko be pyan we mya ke de tamahong jam ma ro Piatakinga, ga yakoku aim mat pe bi do gati pe ke de a she naw taw myaw a lo ko nan pya si me tamatit jam ma ro phaya thakin ga pathama u song a tin daw paw paw chin ma phaya thakin di tan shin daw win nyin daw ko kaung yin ga ni ton lang bi do kaung yin ga ni bi do se lut bi do phaya thakin di ba lo le an o sia a she naw taw myaw a lo ko phaya thakin a tin daw ko nan pya si de mye mong ke do Mia Piazi, me. Chachoni, come on, Marie. And what's your economy?
Atin no mafia kan thare juga cakap, cale putih lah bu mahu, cale sihir luli ni ne, no, hala, no, ting thabu mahu, atin no. Tapi mahu cakap macam ni, mafia kan ngai, aje macam yaku kat tiaw resi, aje macam yaku kat tiaw teh, ingat ni thola biru, mianlin siapa mere aje macam ni, an wajah kau ni mafia kan ngai yaku gu, tu ye aima juba yang gu mafia kan ngai pun biar lagi biru, tu ye malong dau pun biar ngai mian biar si me, aje nak tau mian gu nian biar si, ada ka mafia kan atin no mafia si mana juga je, jauh tapi mana wudu malay, mino eri ni mabe suni ba, mino sau ni ba, su tau ni ba, eri bangga wujud no tolong biru, aje nak tau mian gu ngai bapis si me. นั่นเป็นอาซีไหมพี่อะไรกินอาโอ้ยยังกูเนี่ยดีวันสีเต็นอ่ะแต่เดี๋ยวนี้เนี่ยสาเกล่ะบ้าแต่เมื่อยูบ่าวยังเกล่ะยังกูรู้เป็นยูบ่าวยังเกล่ะแต่ในใจมันเลี้ยงชาในเงินอาพี่มันเลี้ยงชาในเงินอันนั้นมาพี่เด็กก็มาเอริกันเนี่ยพี่ดูน้อป่าวินจีในเงินนี่เนี่ยกบ้านนั่นมาจีมาเนี่ยยารีลูกผู้ตัวพี่อะไรกินอาโอ้ยยังน้ออัตมพิวเมลูสักแค่อันนั้นเนี่ยลุงเอลีช่วยเนี่ยน้อพี่อะไรกินอาโอ้ยยังสาลูลูกเขย และโชว์ลูกยาเรื่องลุงเอรีเนี่ยโฮมเซกันเนี่ยสาเกียบอยู่เอริมาวุ่นยนต์ดียูปายองชี้เกเรอปอมายากุกูพี่อะไรกินอ่ะยูปายองเบเกเรนั่นก็พี่อะไรกินอ่ะแต่แม่นอริบวุ่นยนต์ต้นลองเกเรไอยูปายองปอมาวุ่นยนต์ต้นลองจริงอ่ะบ้าพี่ตาเลสุอาเชนเอาเต่าเมียกูนั่นยาสีบอยู่อาคุโซยี่สักหนึ่งเดือนมากระบาดไงอ่ะดีดีกูพยายามกินอ่ะแอนโอเซียดีวีเอ็มซีเต็มหน่วยกางจีมิงลาพี่สิกระบาดไงอ่ะดีดีกูเอรินูทามูพี่อะไรกินสิลูกพยายามกินอ่
she navy, a good America machine, a good Korea machine, a good Japan machine, a good Nanga Didi machine, Pajole, DUMC object, Piatakinga, near the cow, Kongji, Elaga, Simone, Piatakinga, a ten of Matare, Yuja. A Yajira party, a ten of the Jupai when she am. A ten of the Winino Tonong Jinkayame. Chow Yakoga, Jupai when Yare name of Tabido, Chokeo, Kare, see long black. Shibang Shinema, Pete Donal Wulre, Suk down Sakapulre, Piadakin winning all call people, as Babilare. Anya, a she now down Yabu, Nambiabu Pilare. Tasabe she did. Nasu Nangan Didima, New York Didima, Nebe Didima, the Ateno Abi Piadakina, Gongji Baby, Piada Lambiama Pied. A Yijida Bal, Atenoma, Shibayo Shibulre, Atenoha, then Shino winning of Pete Shibulre, Shibayo Shire Ateno. Big day at dinner, Madame Yazia Bajo Mamashi. Pay you by on Beijing with Lekayashi, Payaki and Big Day in a winning or low shiny at dinner or the Pibi Tila Mamu, the Pibi Nila Mamu, the Pibi no Badomamu, the Pibi Lumba Bamamu, the Pibi in it. Near G Sonda on Piakongi Pim, a Yiji about it. Payaki and Pumpia you by a man Piburre, Big Day Chi, winning or low shabulre. Eraga, Piakin at dinner what are they? Now you get Shagolo in a trapilare. Mio Lensia machine county Diago. Piatakin, Lumioji Park in Chesabiro. Two up the car is real Lumio. No, I'm Yaji Polabi. Gabayu, Gongji Pisidro. The Tabero. No, Piatakin and Ozia, Utare, Taberori. No, Sunday out here, Tayoga, this up, Sunday out Jane, Pidegama, Janet Lurine, San Diana Seha, Joyo Juyone, the car, no, attack Halima, Sue Webido, Sue Downido, Basalo Mamadia Chima, Piatakin, when you don't long labido, near Jesus now, Nambiake, Eddie Ateno, Dinile, Eddie Pons and Eve Piaga, a little Lodia, Ateno, Yiji's on Bale. You buy on she at Dino Pipolore. Eddie, you buy on Nangano Sabido, Kainsevu to Abulore. No, when you know. A lowly bullet. I didn't know we watching a national union with just sent that chinjaba. When you know, sent that near, I didn't know we for any. When you know, you didn't near, I didn't know, be Jim Mamashi or any. Job. Tanshino, when you know, Malu Shadow. When you know, a low low doin or Chosia on a china, Bajo Samago. Pass a machine like Josiamago. A ye chimishi like Josiamago. I didn't know who are the machine like Josiamago. A song gone on Macona Josiamago. Atino Machosia Gona, Ama, you buy Mish, Piagin be the Yuba Mishido. Piagin be the Tanshino Winino, Pay the Winino Lumshat, Mushado, and I Chosia Gona Chinipi. Nale will Piagongi Pipas. Yo, ma, Cabino ye, Piagin Lure Foundation, General Wingara. So my attendant but the Bido, Chetoncha. So Wingajan. Aro Atino's one, Namate Pale, Connection, Connection. A set to a Piatakin. A set to Yarenia. Piatakin and chase any connection, Pianinia. That you did.
ညကြီးပေါ်မှာတခုလုံးကတော့ဖျားသခင်နဲ့ကနက်ရှင်လို့ရပါတယ်ဒါပေမဲ့ကနက်ရှင်အကောင်းဆုံးကတော့မှတ်ထားပါညီကုန်မှာအတင်းတော်ဖြစ်တယ်အတင်းတော်ဖြစ်တယ်ဒီမှာကပောက်ကျန်ခန်းကြီး28အငယ်30မှာယာကုပ်ကသူတို့ပြောတယ်ယာကုပ်ကသူတို့ယာကုပ်ဒီဘေရရှေဘယွာမှာထွက်၍ခါရန်ပြည်သို့ခရီးသွားစဉ်တစုံတစ်ခုတော့အဲ့တော့ရောက်၍မိုးချွတ်တော့ကြောင့်ညကိုလွန်စင်ပြီးအကျန်ရှိတဲ့နေထိုးရက်နဲ့
ကောင်းကင်တိုက်အောင်မှီဖျားတကီကောင်းကင်တမန်တို့သည်ထေထိုလေကားဖြင့်စင်းလျက်တက်လျက်ရှိကြ၏သူအဲ့ဒီနေရာတခြားနေရာမဟုတ်ကောင်းကင်နိုင်ငံမှာလေကားကြီးထောင်ပြီးတော့အဲ့မှာကောင်းကင်တမန်နေစင်းတက်နေတယ်ချမ်းမလားကောင်းကင်နဲ့တိုက်ရိုက်ပေါက်ပြီးတော့ကောင်းကင်တမန်နေရာမြေကြီးမှာအလုလာလုပ်တယ် ကောင်းငင်ကဆူတောင်းချက်တွေကိုကောင်းငင်ကိုယူသွားတယ်ကောင်းငင်ကဆူတောင်းချင်းအဖြေတွေကိုမြေကြီးပေါ်ယူလာတာကအဲ့ဒါအသင်းတော်ဖြစ်တယ်ဖျားသခင်အသင်းတော်ကကောင်းငင်နဲ့တိုက်ရိုက်ပေါက်တဲ့နေရာကောင်းငင်နိုင်ငံကကောင်းငင်တမန်တွေကလူတွေကိုယူပိုင်အောင်ပေးဖို့အတွက်မြေကြီးပေါ်ဆင်းလာတယ်ကောင်းငင်တမန်တွေကပြီးတဲ့ကမှာကျွန်တော်တို့ဆူတောင်းချက်တွေကျွန်တော်တို့ရဲ့နော်အပတ်တသက်တည်းခံချက်တွေကျွန်တော်
Aten no ma, amira madaba. Winyin loka at the bawalo, kongin the mani, a little bit near the atenosra. Loka jima, winyin loka ne pata be teaching as we. Winyin loka ne at Luluchin as we. Tan shine winyin on it, tan shine kongin the man at Luluchin as we. Come here, Luchin and Lulumia. Aten on it to the Luluia, no yard. Palo, aten on it to a kongin the man at Lulunida. Aten on it to Balonin, a kongin the mania, a Lulunida. So he be a candy matrupure. Tan shin do go puzu bolo pure kama. Matavan you more money. Tan shin do go puzu and yaka. A thin object. No, if a candy lima the chabure. Tan shin do go piercing bolunga. Tremano prophet banya be a thin obura. A little bit if a he be a candy matrupure. Gong it the man at Tan shin do piercing it. Tan shin do no socially a second. A thin no need to a low low put a piagan. Gong in the man of silo. Gong in Angama. Gong in the man is here. Me jibuma a thin noa. Counting a counting the money lower at Logo Athenoa, Bijima lower up here. So counting them account to my Mento Mashi. Prama me a ballet's law, Lucifer. But just song him to a ballet's law, Pia coquet to fit. Coquet to fit. Counting at a cool low, a towing low shabby or the char penny anema, Matuyare a chowing a counting Nangama. Lucifer us on a cow into my attention, not tomo de bobo, piao pable, coquaja, and out again. Piadaking attention on we tension on we piadaking out again, no, slap out is real hot a chin in it, three a canaco mala music in it, a car a piadaku, chima coquin, and a congin hanger, bear loganema mature. Two jarretia. Tilove mijiboma, ateno ha, palopu piadaking a locam, we see Lucifer just so nobby. A Lucifer name a piagging a lure replace loaded. A name a sar tore, a sar tobido piagging a mere jeepoma, piagging a no Abraham Yago Isa Abbey piagging about it, mere jeepa two, coquet in a piagging a no athendo, payman or disout, Eraga barule, piago coquet, Eraga, gonging nangama, Lucifer just on bigrega, piagging a child Lucifer name a sar to me coquet, a gonging demo, tapapanzino, piagging a coquet, lugo pansine, a lugo suebido, piagging a athendo locore, your athendo. Gong in my Lucifer, just so in Yama, Piagin, a sign to it, Piagin, the lone Nago, Gina City, go quit it, Niapsid. So, me, Jim, my general, go quit it about it. Gonking a yada, Gonking a bonsa, Gonking it. And it's out of me, Jim, my general. Boom ponida. So, go, I didn't wait to get foundation, foundation, that's you know, you know. That you know, you know. Pido crypto. I crypto be the you buy you. I didn't know your foundation, man. Yago made a you buy one. Liga, Bale. Going down, town. I liga, a mathematician in a liga, ye shoe, your. Going down, you would could do langa, ye shoe. So, I didn't know the, a you buy one, she a pie you buy only, Lurigo. She shook it on a mace at people. She shook it to have a gong in Nanga, post on Pime, Jupa Yongo, so kind hearted. I didn't know she had it. The Pagale,
tan shin do win yin no ai yu pa yong go pye song si bo ai yu pa yong go account the pho bo ai yu pa yong go ma mai ma tong lai pho ni ye sin dai no shi shu nai bo twa hluwa chak ka ba le tan shin do win yin no ai bait dai chin phit de chao atin naw lo pyo yin lu re go kaung kin nai nga phaya thakin ne pyan le mai sat me connection pyan lou pi me atin naw lo pyo yin kaung kin nai ngan go crypto a phi no lu re go po saung pi me yu pa yong go lak khan ya shi tha de apwe si pi de ka ma ai yu pa yong go account the bo lo wat de aswan de go lo wat de bait dai chin go win yin no a phi lak khan ya shi de niya atai wai ma a la atin naw lo kho de chao chin naw lo a lu re go crypto a phi Camido, Sigo, Mapuro, who's attendance ready by Machino. A wing gilit yado at the machino, a wing gilit yay a muddy to at the machino, Kong in Nangango, Glandio the crypto apse, Bosang Bede Yago, Malo Sound of Buzo, and a techare, and I go at the end of Lumacoro, and I got Lumu Yepoes if you dobby. Bada Yepoes if you dobby. Eri you buy your account table, then Shindo winning a baby go, Lekan Yashi, Machino was at a ga. Tama lumuye phwe si yoe. Chao chano ru atin naw di la me kala ma 17 ma li 82 ka ma. Phya thakin tan o pyaok song win yin myaw mya soa o po saung me. Crypto ye a wing li dia, crypto ye hle ga, crypto ye tada ko lu ri ne mait sat pe me. Ehri lan a phi crypto si lu ri myai po set lo o ma. Di pyaok song win yin Pansy Jin Long, Sallow Oma, Eddie Ama, you buy him, Sallow Oma, Ada Jaco Makere, A Mapide, Ada Abraham Makere, A Mapide, Ada Isa Makere, A Mapide, Ada Tawi Makere, A Mapide, Ada Jota Makere, A Mapide. Jota go Pagan by Ama Makle. Go Liney Aloa, Jota go Unione. Nila Sachaura Aloa Unione. Take me a body. Goodbye to Kuloma, Kakela de Kama. Piata Kinga, Athena, I'll be Twin Wibu, Piata Kinga, you buy on beer. Athena, I'll be Gongji people, you buy on beer. Athena, your Piata King Tari, a chance in it. So cheers to go Topia with Jackie, you buy on beer. Eddie, you buy one, Digala Drafted. Eddie Makere, a mega. Athena, my Piata King, PPS. Never nick about it. When you know it, the Kuro. Talk of amazing you. Amazing. No, no money. Kong and Emma. Kong and Maduria, may have Palace Law. Kabila. Kukwechi ha kaungi nengai ma dake yee chi de ya de khu phit lo. Cho kukwechi o chano atin naw di yu to sat lou me. Atin naw sat lou me. Baw le da ga phya thakin tha de ha. Cho kukwe da cha de no. Kukwe da shi de no. Kukwe da ayan a chain pi de lo be. Kukwe da music pasi de ya su de lo be. Kukwe da no. Oh, Babi telu be, cina belum main juga macam ni. Di dalam buku gue pun, dahui belu di dalam buku yau mau, luriya yau mai lu mien di dalam baru tu. Kau kini nengah mieji pun mah ladi tau buat. Piade kini kau kini nengah pengusaha ni buku gue cia, mah paham apa cie be, mah paham apa cie be. Cina luar lom ni, ateh no piade sak gue be, ateh no mieji mah sabi piade kini, yud tu piade sak gue be. Di dalam music pasi, teh sahu me, music sahu di dalam buku sahu me, di dalam buku jau me, di dalam buku Jau me, di depo nalo na tong lau me, di depo yuto o me, di depo piade kengo, piade kengo, bahamas nemu so kugue buda, belu pungsan nemu so kugue buda cina lo, lo me, lo tu, kugue je, miji mu piade keng, ati no tarai juja di, kugue bu, siap ni di sapa cina pade, kena sih sih no, abraham kugue ni ama, siaku juba uya, cempat apa ni gumun mana, cina lo pu kugue lili. Ini ama lari duriya jubah yang lili ber. Cenaru kugue lili, cenaru kugue ini ama miamau dotaya ulabi do. Ini ama lari duriya, yang jitu mayang jitu, lute luhau nega, piade kini ema jubah lakukan yasi oma piade. Ini ama piade kini pujia jago lakukan yasi oma piade. Ini ama tuhan yang kau ini demi lalu cium mindu oma piade. Apa le kugue ini ayak kata ema desi oma jual abi kau cium ema lu piade kini agri bi jalu piade. Tahu dia kau ini demi. Ada kabila, kabila apa nih sini? Tadinya sekarang nih sini kau ni teman. Piada kini sekarang u, luri u piora. Kurang orang cinta u masih. Kurang ciri orang cinta u sih. Kurang orang cinta u sama sih. Ero, kau ni teman lah piora. Ero, kabila di, nukapat u, teh saunye. Piaya tadinya sekarang u teh saunye, kau ni teman.
ကျွန်တော်ဘာသေးဆောင်အောင်မလဲဖျားနှုတ်ကပတ်တော်သေးဆောင်အောင်မယ်ဖျားပဒင်းစကားကိုသေးဆောင်အောင်မယ်စစ်မှန်တဲ့ဖျားနှုတ်ကပတ်တော်ဖွင့်ပြအောင်မယ်ဖျားသခင်ရဲ့နှုတ်ကပတ်တော်ဝင်ကနှုတ်ကပတ်တော်ကြည်ညာနှုတ်ကပတ်တော်အာယုံဆက်နှုတ်ကပတ်တော်စီကိုပြန်သွားအောင်မယ်အဲ့ဒါစစ်မှန်တဲ့ဖျားသခင်ရဲ့အသင်းတော်ရဲ့အဓိကပင်မတိုင်မယ်ကိုယ်ကိုယ်ချင်းဟာမရှိမဖြစ်အပင်မတိုင်
အတင်းတော်ဖြစ်တယ်လောကမှာရှိတဲ့အကြောင်းနေအနာဂတ်မှာဒီလူတွေဟာလုပ်ငန်းမှာအဆင်ပြေဖို့မိသားစုမှာအဆင်ပြေဖို့လူအတိုင်းဝိုင်းမှာအဆင်ပြေဖို့သူရဲ့နော်အတ္တတာမှာစာရီဖတ်တတ်ဖို့လူလူချင်း communication တွေကောင်းဖို့တင်ချာတွေတွတ်တတ်ဖို့တင်ချာပြည့်တခုတို့နေရာကြောင်းစာတင်ကြောင်ကျွန်တော်တို့ရဲ့အနာဂတ်အတွက်ကျွန်တော်တို့ရဲ့အိမ်မက်တွေအတွက်ကျွန်တော်တို့ရဲ့เนาะအပတ်တာအတွက်ဝိညာဉ်ရေးရမှာရောလောကရေးရမှာရောတိုးတက်စေဖို့အတွက်ဖခင်တခင်အလိုတော်နဲ့ဖခင်အကြံစီကိုရှင်းလင်းစွာတင်ချာပြည့်တဲ့တခုတည်းသောအကြောင်းဒီအသိတော်ဖြစ်တယ်ဘာတင်ပြီးလို့လဲနှုတ်ပေါ်တော့တင်ပြီးလို့ကျွန်တော်တင်တော့ဟာယခုကာလောက်ထာဝရကာလောက်ရှင်းလင်းစွာတွင်တင်ပြီးနိုင်တဲ့တင်နန်းချောင်းဟာအတင်းတော့ပဲနှုတ်ကပတ်တော်တင်ပြီးတဲ့အတင်းတော့ပဲကျွန်ဒီနေ့ကောက်ကင်မှာဂါဘီလာရှိတယ်လို့မြေကြီးမှာအတင်းတော့ဟာမလုပ်ရမလဲဂါဘီလာရဲ့တာဝန်ဖြစ်တယ်နှုတ်ကပတ်တော်ကိုတင်ပြီးတဲ့နေရာကျအဲ့ဒါထောက်တိုင်းပဲအတင်းတော့ရဲ့ထောက်တိုင်းပေမားထောက်တိုင်း main ထောက်တိုင်းနှုတ်ကတော်တင်ပြီးရပြီနှုတ်ကတော်ပို့ဟောရမယ်ဦးကျွန်တော်တို့နော် DUMC တင်တော့မြန်မာပြည်မှာရှိတဲ့ American Maker တင်တော့ကျွန်တော်နေရာတကာမှာရှိအတင်းတော့ကျွန်တော်နှုတ်ကတော်ဟောတယ်ကျွန်တော်အမှုတော်ဆောင်ဆယ်ဆယ်မားကြီးကျွန်တော်နှုတ်ကပတ်တော်ဟောတယ်နှုတ်ကပတ်တော်ခေါ်တဲ့ကနှုတ်ကပတ်တော်အတိအကျဟောတယ်နှုတ်ကပတ်တော် focus လုပ်ပြီးဟောတယ်ကျွန်တော်နှုတ်ကပတ်တော်မဟောလို့မရအောင်ညီကောင်တို့မိနမိတ်လက္ခဏာဖြစ်ချင်နှုတ်ကပတ်တော်ဟောရမယ်အဲ့လို့ဆိုနှုတ်ကပတ်တော်ဟောတဲ့နေရာမှာနမိတ်လက္ခဏာဖြစ်တယ်ဂါဘီလာရောက်လာပြီးနှုတ်ကပတ်တော်ပြောရတဲ့နေရာမှာနမိတ်လက္ခဏာဖြစ်တယ်ဒီနေ့ဂါဘီလာကိုဖျက်ခင်ကလူတိုင်းကိုမစေလွတ်တော့ဒီအသင်းတော်ရှိမှဖျက်ခင်ကတည်င်းစကားပြတာအဲ့အသင်းတော်ဒီဒီနေ့တည်င်းကောင်းကိုဟောပြောရင်းနဲ့ဖျက်ကောင်းမြတ်ကြောင်းကိုဟောပြောရင်းနဲ့ဖျက်ရဲ့တကူချီချောင်းကိုဟောပြောရင်းနဲ့ဖျားတခင်ဒီအသင်းတော်ကိုဒီ authority ကိုပေးထားတယ်။အဲ့ authority ကကောင်းကင်နိုင်ငံရဲ့ပုံစံတိုင်းဖြစ်တဲ့ဂါဘီလာရဲ့လုပ်ငန်းဖြစ်တဲ့နှုတ်ကပတ်တော်ဒီနေ့ကျွန်တော်တို့ကတွင်တင်တဲ့နေရာဖြစ်ပေါ်လို့ရတယ်။တတိယချက် Michael ကဗာနဲ့ပတ်သက်လဲဆိုတော့ဆူတောင်းခြင်းနဲ့ပတ်သက်တယ်။ဒိုင်လာခန်းကြီးတစ်ဆယ်မှာဒိုင်လာမြေကြီးပေါ်ဆူတောင်းတဲ့အခါနှုတ်ကပတ်တော်ကြားလာတယ်။ဒါပေမဲ့အဲ့နှုတ်ကပတ်တော်ရှင်းမရဘူး။ပထမနေ့မှာတည်းကရောက်လာပြီမဲ့လမ်းမှာစီးတားတဲ့ဝိညာဉ်လောကစီးတားတဲ့ဟာရှိတယ်။အဲ့ဒါကို Michael ကဒီမှာဒိုင်လာဆူတောင်းလေလေဘယ်သူရောက်လို့လဲ Michael ရောက်လာတယ်။ဆူတောင်းတဲ့အခါမှာကောင်းကင်နိုင်ငံရဲ့စစ်တကြီးကအလုပ်လုပ်လာတာ။ဆူတောင်းခြင်းကောင်းကင်တမန်ကဘယ်သူလဲဆို Michael ။အားကြီးတဲ့ဝိညာဉ်ဇိုးတွေကိုနှိုင်နင်းတဲ့ Michael နဲ့အဖွဲ့တွေအလုပ်လုပ်လာစေခြင်းနဲ့ဆိုကျွန်တော်ဘာလို့ကမြေကြီးမှာဆူတောင်းမှုလို့ဒီအတင်းတော်ဒီနောက်တတိယထောက်တိုင်ရပါလေဆူတောင်းခြင်းဖြစ်တယ်။ဆူတောင်းမယ်ဆိုမှဖြစ်နေတယ်ဖြစ်လာတယ်ဘာလို့ဖြစ်လာလဲမိုက်ကယ်ကအလုပ်လုပ်လာတယ်မိုက်ကယ်ကကျွန်တော်နဲ့ဒီမှာတက်ရလာတယ်မိုက်ကယ်ကမိခေလာကကျွန်တော်တို့တိုက်ပွဲဝင်လာတယ်ဆူတောင်းခြင်းကအသင်းတော်ရဲ့အံ့ဩစရာကောင်းတဲ့လှုပ်ဝှက်ချက်ကျွန်တော်တို့ကဝိညာဉ်လောကနဲ့ connection ရှိတယ်ကိုးကွယ်လေးလေးကိုးကွယ်ခြင်းနဲ့ပတ်သက်တဲ့ကောင်းကင်တမန်တွေကိုးကွယ်ခြင်းနဲ့ပတ်သက်တဲ့ယူပါယုံတွေကိုးကွယ်ခြင်းနဲ့ပတ်သက်တဲ့ဖခင်ရဲ့လီထုအပြောင်းလဲတွေဖြစ်လာမယ်နှုတ်ကပတ်တော်ဟောလေးလေးကာဘီလာရဲ့လုပ်ငန်းဆောင်တာဖြစ်တဲ့အန်အောဆောင်ရဲ့နမိတ်လက္ခဏာတွေပို့ဖြစ်လာမယ်။ကလေးမြတ်နေတဲ့သူကာဘီလာရောက်လာဘာဖြစ်လာလဲ။ကလေးရလာတယ်။တခါမှဘယ်ယောက်ျားနဲ့မှမနေဘူးတဲ့နော်မာရိရှိကာဘီလာရောက်လာဘာဖြစ်လာလဲ။တဘာဝလွန်တကယ်ယေရှုခရစ်တော်လောကကိုကြွားလာဖို့ဖြစ်လာတယ်။ကာဘီလာလာပြီဆိုရင်အန်အောဆရာကောင်းတဲ့နမိတ်လက္ခဏာပါရှင်တွေ့လိုက်။နှုတ်ကပတ်တော်ဟောမယ်ဆိုရင်အဲ့နှုတ်ကတော်တဲ့သူအန်အောပွေကောင်းတဲ့မဖြစ်နိုင်တဲ့အရာတွေမြုံနေတဲ့အရာတွေအလုံးဟာနော်ကြာတခါတည်းကလေးမွေးလာတယ်။ဖျားတကင်ရဲ့သူစနာရီဖြစ်လာမယ်ဖျားတဲ့ကင်တက်တည်ဒီအများကြီးရလာမယ်ကျွန်တော်ဒီသုံးခုက connection ကိုပေါ်ပြတာ connection အရင်တော့ကောင်းကင်တမန်လောက်ခဲ့တဲ့အရေးလောက်အရင်တော့ကောင်းကင်တမန်တွေပဲလောက်နိုင်တဲ့အလုပ်ကိုဖျားကင်ဒီနေ့အသင်းတော်ကိုအခွင့်ရေးပေးတယ်အသင်းတော်ဒီဒီနေ့ကောင်းကင်တမန်တစ်ချိန်လုံးကကောင်းကင်တမန်တွေလောက်တဲ့အလုပ်ကိုဒီနေ့အသင်းတော်ထမ်းဆောင်ရတယ်ဒီကြီးပါပါကောင်းကင်နိုင်ငံမှာဘုရားသခင်ကအုပ်ချုပ်တယ်လို့မြေကြီးမှာလူကိုအုပ်ချုပ်ဖို့ခွင့်ပေးတယ်။ကောင်းကင်နိုင်ငံမှာကောင်းကင်တမန်တွေလုပ်တဲ့အခွင့်အရေးပေးလို့ဒီနေ့မြေကြီးပေါ်မှာလူသားအသင်းတော်ဘုရားသခင်ကဒီနေ့အခွင့်အရေးပေးတယ်။ဒီနေ့ကျွန်တော်တို့လုပ်ရတာတာမန်လုပ်တယ်မဟုတ်ဘူး။ဝ
Winning Loka, a little general Lonia, Jow, a thin on Kongo, a Timidivane, a thin on TDG, a Timidivane, Marua, Tamano de Mavu, Piarki, and all we are gone, a load you Lonia. Tiama Nathanilas will look at Yeshu to the can. Yeshu at Nathanilao Pure. Nathanilas when the Mekorua and Odore. Haminaman Atilu and Odalar, not that either that Lucid or Pure. A big up yaki, Ming and a drink him, are it? No. Timo the pumping out my tiny young amine. Timo the pumping out my tiny young amine, Yeshu a pure. And a whole Nathanila Yan Odore. A young out of both. Yeshu never drink him, to Timo the pumping out my tiny now Yeshu amine. အဲ့ဒါကကျောင်းကန်ကြီးတင်ငယ်50တင်မှာနာသနီလာကလည်းကိုရောဒီအဘဲသူတို့အဘဲအကျွန်တော်ကိုတီးတော်မူသနီတဲ့အသနီလာသူပြောတယ်မေးလျှောက်တော့ယေရှုကဖိလိပ္ပိသည်တင့်ကိုမခေါ်မီတင်းဒီတင်မောတပန်းပင်အောင်၌ရှိသည်ကိုငါမြင်သည်ဟုပြန်၍မိန့်တော်မူလေအရှင်ဘုရားကိုရောဒီဖျားသခင်တားတော်ဖြစ်တော်မူဤတရာလူတို့၏ရှင်ဘီရင်လည်းဖြစ်တော်မူဤဟုနာသနီလာလျှောက်လေတပန်ယေရှုကလည်း ติปอตปันเมอองเนติงโกงามีนดีฮุโซโดจองยงดโลโทมยามกะตินดีตาฤจี้สวาโดอจองยากูเมียนละตันตินโนอะงาอมันโซดีกานองกาละไนกาวเงินพลิดดีกูละกาวพยาธิกินกาวเงินตมันโนดีพยาธิกินอปอไนซินเลยะตัตเลยะชิดดีกูละกาวตินโนดีญีนยาจะละตันโหมไม่ดอมูยีนาตะดีลาอั้นโหดวาตุตะเมอยีชูอะตีโลตุอจองนี่เมตมอตปันเมอองมางาไทนดอเมอั้นโหลาเดเมอั้นโหลาเด ဒီတရမှာအခုငံမြင်တဲ့မြင်ခွင်းတော့ပဲမဟုတ်ဘူးတဲ့မင်းတို့ကအဲ့တဲ့မြင်နဲ့ကြီးတဲ့မြင်ခွင်းနေရာမှာကောင်းငင်တမကောင်းငင်တမန်နေရာမြေကြီးပေါ်ဆင်းတလဲရှိတာကိုမြင်ရမယ်တဲ့ဒီဘက်ကျွန်တော်အံဩစရာကောင်းတဲ့ဘုန်းကြီးကလှုပ်ဝက်ချက်လေးပဲပြမယ်ကပောက်ကျန်းခန်းကြီး၃မှာဖျားသခင်ကလူဒီလီမြားကြီးချက်လိုက်ခါဖျားသခင်ဘာပြောလဲဆိုပမာလေလို့မြည်တယ်လူဖျားသခင်မမြင်တော့ပမာလေလို့မြည
လူလင်မယားကိုကပောက်ခန်းကြီးတော့ဘယ်မှာလဲမေးတယ်ဘယ်မှာလဲလို့မေးတယ်အပြစ်နဲ့ကွာသွားလို့ဒါပေမဲ့ယေရှုခရစ်တော်လောကကိုကြွလာတဲ့အခါမှာငါဘယ်လိုလုပ်ပြလဲငါမြင်တယ်တဲ့ငါမြင်တယ်တဲ့ဓမ္မအောင်ကျမ်းမှာအပြစ်ကြောင့်ဖျားနဲ့လူဟာကင်းကွာပြီးဖျားတခင်မမြင်တော့လူလူဖျားတခင်မျက်မှောက်ကနေအပြစ်ကဖုံးလိုက်တယ်ဒါပေမဲ့ယေရှုခရစ်တော်ကဘာပြောလဲငါမြင်တယ်ငါမြင်တယ်ဒီအသင်းတော်မှတ်ထားပါညီကောင်တို့ကအသင်းတော်ကလေပျောက်ဆုံးဝိညာဉ်တွေကိုမြင်ရတဲ့နေရာဖြစ်လာတယ်လူတွေဖခင်ရဲ့မျက်မှောက်တော်ကိုပြန်ရောက်လာဖို့အတွက်ကျွန်တော်တို့ကအရင်ဆုံးမြင်ဖို့လိုတယ်ပြီးတဲ့အခါမှာအသင်းတော်မှာဘာတွေမြင်ရအောင်မလဲယာကုပ်မြင်ခဲ့တဲ့ယူပါယုံကိုမြင်တဲ့နေရာဖြစ်လာမယ်အသင်းတော်ဆိုတာယာကုပ်ကကောင်းကင်နိုင်ငံမှာကောင်းကင်တမန်တွေဆေးလိုက်တလက်ရှိတာမြင်တယ်တဲ့ယာကုပ်ကဒါတမဟောင်းကျဲမှာဘိမှန်တော်ကိုစောင့်မယ်လို့ပထမဦးဆုံးပြောခဲ့တဲ့ယာကုပ်ကဗာမြင်ခဲ့လို့လဲဆိုကောင်းကင်တမန်တွေဆင်းလိုက်တက်လျက်ရှိတာကိုမြင်လို့ဒီစကားပြောခဲ့တာအခုပြားပခင်ကဓမ္မသစ်မှာပြန်ခွင့်ရေးပေးတယ်အခုငါပြောတဲ့ဟာကိုမင်းကိုမြင်လို့မင်းအံ့ဩလာမကြခင်မှာမင်းတို့မြင်ရမယ်ကောင်းကင်တမန်တွေဆင်းတက်လျက်ရှိတာကိုမင်းတို့မြင်ရမယ်မကြခင်မှာဖျားတဲ့ခင်ကအဲ့ဒီခွင့်ရေးကိုဓမ္မဟောင်းချက်မှာယာကုပ်ရခဲ့တဲ့အခွင့်ရေးအိမ်မက်ယူပါယုံမြင်ခဲ့တဲ့အခွင့်အရေးမျိုးဓမ္မသစ်ကျမ်းမှာခရစ်တော်အဖေဖျားခင်ပြန်ပြီးတော့မယ်အသင်းတော်အဖေဖျားပြန်ပြီးတော့မယ်တယောက်ကျွန်တော် copy ချင်တယ်အသင်းတော်လေလာပါပါဝင်ပါအခု loss ရအပြင်မှာစုံလို့မရဘူး online မှာတက်ပါနော်ဖျားသခင်ရဲ့မမြင်ရတဲ့ကိုခန္ဓာထဲမှာဖြစ်တယ်တကယ်လို့တက်ခွင့်ရတဲ့အချိန်မှာပါဝင်ပါအသင်းတော်တစ်ခုခုမှာကျွန်တော် connection လုပ်ထားပါအဲ့အတင်းတော်တစ်ခုမှ connection လုပ်ခြင်းရဝိညာဉ်လောကမှာကျွန်တော်တို့လူတိုင်းမြင်ခွင့်မရတဲ့မြင်ကွင်းတွေစုကျေးစုတွေအလုပ်ငန်းတွေဖျက်ပကင်းရဲ့အံ့ဩပူရာကောင်းတဲ့ဖွင့်ပြမှုတွေကိုလက်ခံရရှိဖို့အတွက်ကျွန်တော်တို့ဘောက်ထားလဲစရင်သွင်းထားတာ connection လုပ်ထားတာအဲ့ဒါကိုတီးဖို့လိုတယ်အဲ့ခွင့်ကိုယေရှုကပြောတယ်ပြန်ရတော့မှာတဲ့ယာကုပ်ကြီးမြင်တယ်လို့ပဲပြန်ရတော့မှာမင်းတို့လေအာမင်ပြန်ရတော့မှာအခန်းကြီး28ကပောက်28အငယ်16အဲ့ရာကုပ်ကဒီလိုဝင်ခံတယ်ရာကုပ်ဒီအဲ့အပျော်ရမှနိုးလင်အကယ်စင်စစ်ထောက်ရဖျားဒီ EANI ရှိတော်မူဤရှိတော်မူကြောင်းငါမသိဤရက်ကအဘယ်မျှလောက်ကြောက်မဖွယ်ဖြစ်တည်တကဤရက်ကအချားမဟုတ်ဖ
Piyaraki Bombay man Kaunkin the Kawa Pitihu Chao Yun Jindo Yao Yi So Yi Ya Koka Babalesuro Nadi Niyama Penny has Walang Amati Wood Pazu Walang Amati K Wood The Met Diniaga Pama Chanamaro Chama Pepe English Chanamaro Of San Wheel Of San No New Kim Chima Palo Yiresuro How Oswan in this place? How Oswan? Oswan so an Osia Kaune yet. Dinia got the cable to Chabido and Obia Kaune yet. Palo to Juba on Lakan Yashido. Madame Yumamare Yijibare Athenos Suraga Juba on Lakan Yashibu Niapide. The two are you bow meow meow web yonina. Pay the no mamma power. Pay the no mamma. Masakabu. Pay then no mama, no abatau, anantau. Madame, you want a yako, a manide, pa you ba mamia. Pa you ba your mamia. Pa pimbia jamamia, payalama, you ba vianale. Eddie Piatiki, Peter La Sude, Piatiki, Lu Abraham Cookwedinia, Abraham Sebutaputinia, Enia Yoma to Babianale, you ba umiana. Athen orema bowing sucker and anjin shilili. Athen orema think yola lili. Athen orema think mate I up lili. Piadaki a go in garema thin palili. Think a pan lekan yashibu. A quin ye a miyaji shilabi. You buy your yabu quin ye miyaji shilabi. The show a pepeja monemato, pepeja monemapa, and pepeja male, masaka, pepeja on a male. Athen on a male, let way malusa mene, palu genesro. You buy your lugene. Chano abi biazi. Pedoma mia. Athenone lamatwebene Kanile chano piyobame Athenone piyadakiye kuhinka tisao chimale mapahu Athenone re male mashire duriye yare yupayo chano miyo Piyobame Athenone re male saka ananayadu mohovu Piro Athenone re yupayo mashiu Athenone re ladri lo samna mashiu Eri duri lekhan yashire yupayo chano miyo Pavle, Piatking, you bound be the command, she was just she bought it. Telling a guy you bound be the more. Move with the long, a be with the little weed, I move you by Ozra. Piatking, Pimpia Jesu, like I shall weed a moho. Piatking, Pimpia Jesu, Piatking, teacher, you get your sheet. A good ma Shakoji Pimpia Yadwan. Papa Mele, hardy at Chani Amobu. Now, me, Jesus, no, Nambia, Munga, Kongi, Munga, Kongi, Mikongi, Miamachin, Grima, Pimus, and I'm a son of the Pagan, but not Dinia Malacambo, Dinia had to get two charred, Piavaki and Kongi and Boom, the Kawabe. Piavaki and Kongi and Boom, eh? Chatino, you like the alley. Kongi and I ain't a Kawa with the Yola. You bong Yawat Anisadwari. A mother Yawat Anisadwari. I didn't know who I think, second and a loose Samuali. Piavaki and a connection Yaw, a Yanisadwari. Machagi, my piano can think of Jimma Yabu, piano can think of Pay Table, a Yanis of a connection me, Dorby dear. Connection me, Dorby. Ezio, General Atinoma. Ero, Tipumia Jan, Tipumia Jagger, Yago Pichimayale. Eddie Peter Layama, Ama Payabare. Eddie Ama Yare, Yago and Nula like a Pasaka Ledilla. Nadinia payment or some man, can't enough my husband. Nadinia payment or some man. Namitao sabu, we put nebushime, knock a puggy in Gomuza piano messrine, Nadinia ma did a coup, not a night chama, see laumido, dinia ma payment, PM, payment of Piatakin payment or some man. Gino, Hubayunga Piatakin, go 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 there, Piatakin or sebo to pide, Piatakin would gay, wash it in Niama, Athenoma, Pia Pimbiade. You bound yay duale, pow disowl, a thin old disowl. Pianang and old disowl. Connection she. Pianang and old Piatti and Denoha, Lurigo, you bound yazi de, a you bound lacan yashi de duale, a thin old disowl in my cellar bowen. The gentleman would not be rabble. A thin old mabow may yare you bound, which on my yo, but I'll call you bound, bitten on my yo. We are coming yare you bound alley, a thin old disowl, Piatti and old disowl you do. Sapo Pinibu, Adra Kamiaha, no Mabawi Nibu, A Matema Pipusui. A simon a packing seal, you bum ho. Tell me your major. Najido to be a Javasi. Ero, Piatakin, a Pimpiacha Yare to Rineve, a low load. A Pimpiacha Kule Piatakina, Pemashide to do a pilier, so a thin or demashide to repeat. Tugnani Nikashide to do a pilier.
ဖျက်ကနိုင်ငံတော်တောင်ချင်းမှာဆန္ဒရှိတဲ့သူတွေကိုပဲပေးတယ်။ဥပမာဓမ္မသစ်ချက်မှာဆိုရင်မဒေကနီ16အငယ်16မှာယေရှုကလည်းရှိမုန်ဘာယောနာတင်သည်မင်္ဂလာရှိအကြောင်းမူကားအသွေးသားသည်ဤအကြောင်းအရာကိုသင်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမည်းတော်သည်ဖော်ပြတော်မူ၏အငယ်18မှာငါဆိုသည်ကတင်သည်ပေတုဖြစ်ဤကြောက်ပေါ်မှာငါအသင်းကိုငါတီဆောက်မိထိုအသင်းကိုမရဏနိုင်ငံ၏တကားတို့သည်မနိုင်ရယေရှုပြောငါ့ကိုဘယ်သူလို့ထင်လဲတဲ့မိတယ်အဲ့နဲ့လူတွေကအေလီယာဖြစ်တယ်ဟိုလိုဖြစ်တယ်မင်းတို့ကဘယ်လိုထင်လဲဆိုပေတုကထပြောတယ်ကိုတော့ခရစ်တော်တည်းဆိုဘုရားသခင်ရဲ့သားဖြစ်တယ်ဆိုအဲ့နဲ့ယေရှုကပြောတယ်မင်းဒီဖွင့်ပြချက်ကဟာတဲ့ဒီဖွင့်ပြချက်ကအသွေးသားလည်းတာမဟုတ်ဘူးတဲ့ဝိညာဉ်တော်ဖော်ပြတာကျွန်တော်ရှာကုတ်ကြီးလေဖျားတခင်ဖွင့်ပြကြည့်ရတဲ့ခါမှာဒါအသွေးသားလာတာမဟုတ်သူဆုံးဖြတ်ချက်သူချတယ်ဖျားနိုင်ငံတော်တိဆောက်မယ်ဖျားအိမ်တော်တိဆောက်အခုပေတုကြီးလေဖွင့်ပြကြည့်ရတယ်ယေရှုကဘာလုပ်လဲလူအသွေးသားနားမနေတာခရစ်တော်ဖျားတခင်ရဲ့သားဖြစ်တယ်လို့ပြောလိုက်တယ်ရှင်းရှင်းပြောတယ်မင်းအကြောက်ဖြစ်တယ်အဲ့ပုံမှာငါအသင်းတော်တိဆောက်မှာငါအသင်းကိုငါတိဆောက်မှာမရဏနိုင်ငံတကားတွေမတီးအောင်ဒိဗယ်ပါလေဖွင့်ပြချက်ရတဲ့သူတွေနဲ့ပဲဖျားတခင်ကသူ့အသင်းတော်အလုပ်လုပ်တယ်ကျလူတယောက်ကလေလူတယောက်ကတကယ်ယူပါုံရလာပြီတကယ်ယူပါုံနဲ့အလုံးလုံးပြီတကယ်ယူပါုံရှိနေပြီဆိုရင်တိနိုင်တဲ့အပ္ပတာတိနိုင်တဲ့အရာဘုရားသခင်ဆီလာရဲ့ယူပါုံတိနိုင်တဲ့အရာရှိတယ်အဲ့ဒါပါလေနံပါတ်1အဲ့လူဟာစစ်မှန်တဲ့ဘုရားသခင်အတင်းတော်မှာတကယ်တိချဆက်ကတ်တယ်ယူပါုံရှိနေတဲ့သူတယောက်တတာဆက်ကတ်လိုက်မဆက်ကတ်လိုက်လှုပ်လိုက်မလှုပ်လိုက်နော်ဟိုတခါလေတက်ကြွလိုက်မတက်ကြွလိုက်ပါဝင်လိုက်မပါဝင်လိုက်အဲ့လူကတကယ်ယူပါုံမရှိไอ้ปล่อยตูปล่อยอยู่บ่าวชื่อเลยอลกาอ่ะพี่ว่าตูอ่ะตะเกียวพญาทะกินနိုင်ငံတော်မတိဆောက်ချင်းမှ तू ยิวยัชิလုံနေတယ်ဆိုတော့เตช่าတယ်ไอ้တို့ဘာဖြစ်လို့လဲยูยัชอยู่บ่าวရှိလို့ကျွန်တော်ကယင်တော့ဘာမှလက်ချောတင်းတဲ့လူတွေမဟုတ်ကျွန်တော်ကဘာမှยูချက်မရှိခဲ့တဲ့သူတွေလောကမှာနေကျင်လူတွေပျော်ပျော်ပါးပါးနေခဲ့မဲ့ယူပါုံရတဲ့ကကျွန်တော် life train change သွားတယ်ကျွန်တော်24နှစ်အမှုတော်ဆောင်ခဲ့တဲ့ကာလမှာအသင်းတော်နဲ့လက်မတွဲခဲ့တဲ့တရက်မှမရှိဘူးအသင်းတော်နဲ့တွဲတယ်နေရီသွားတယ်အသင်းတော်နဲ့လက်တွဲတယ်ကောင်းလို့ရှင်ရှောင်းမလို့တော်ရနေရတိုင်းအသင်းတော်လက်တွဲတယ်။ရှောက်တဲ့နေမှာအသင်းတော်နဲ့လှုပ်လှုပ်တယ်။အသင်းတော်တွဲလှုပ်တယ်။ဖျားတဲ့ကင်နိုင်ငံတော်ခြေတဲမလှုပ်တယ်။ဖျားတဲ့ကင်ကိုရင်ကောင်တီဆောက်တယ်။ဘာလို့လဲယူပါအောင်ရှိလို့။ဖျားကင်ကျွန်တော်အဲ့အတွက်ယူပါအောင်ပေးတယ်။အဲ့အတွက်ကျွန်တော်သေချာလှုပ်တယ်။အသင်းတော်ကြီးထွားဖို့အတွက်။နားလည်ဖို့ဖျားကောင်းကြည့်ပေးပါစေ။လွန်ခဲ့တဲ့10နှစ်မှာမလေးရှားကိုလာတဲ့အခါမှာ10နှစ်ကျော်မှာအသင်းတော်မလေး TUMC အသင်းတော်မရှိခင်မှာကျွန်တော်ဖျားကင်ယူပါအောင်ပေးတယ်။အဲ့မှာကြီးမားတဲ့အသင်းတော်ပေါ်လာ။မြောက်ချမဆာလာကိုကျွန်တော်ပြောတယ်တီးတန့်ရက်ဒီပါတီးတန့်ဖျားတော့သွားပါတီးတန့်တက်ရှင်ပါဝိညာဉ်တော်လက်ခံတဲ့ယူပါအောင်ရှိတဲ့အတိုင်းအတာကိုတီးထောင်ပါလို့ဆင်မဆာလောက်ကြောင့်တိချပြောတယ်အုတ်ရိုးရိုးကြောက်ရိုးမလုပ်ပါနဲ့တေချာတင်းတော်တီးဆောက်ပါလူငယ်တွေကိုတီးဆောက်ပါတကယ်စစ်မှန်တဲ့ကိုယ်ကိုယ်တဲ့နေရာနှုတ်ကပတ်တော်နှုတ်ကပတ်တဲ့ဝင်ခါတဲ့နေရာဆုတောင်းတဲ့နေရာငါတို့တင်းတော်ဖြစ်လာရမယ်ကောင်းကင်နိုင်ငံရဲ့ရသာပေးတဲ့နိုင်ငံဖြစ်လာကျွန်တော်လုံငယ်ဆယ်နှစ်ကျော်မှကျွန်တော်ဆင်မဆာလောက်တင်းတော်မဆာခင်နေရဟုံးစေအနေနဲ့ရှိကြတယ်ကျွန်တော်ပြောခဲ့တယ်အန်ဟိုစီဟာကြီးအဲ့တဲ့ဒီဇိုင်းမဲ့လုပ်ရတဲ့အခါကျွန်တော်ကပြလိုက် DUMC တင်းတော်ဟာအစောက်မှငယ်တော့လေအစုံမှအရာတက်ကြီးပွားပြီးကြီးမားတဲ့အရာတွေကိုလုပ်နိုင်တဲ့တမိုင်းဝင်ကျွန်တော်လုပ်ခဲ့တဲ့များအားလုံးကလူခွန်အားလူအစွမ်းစားချတိတ်လေးတွေခလေးလူတွေအထင်မကြီးတဲ့ခလေးတွေကြီးမားတဲ့အရာကိုလုပ်နိုင်ခဲ့တာအဲ့ဒါဘာကြောင့်လဲကောင်းကင်နိုင်ငံရင်တကူကျွန်တော်တို့ပေါ်တက်ရောက်လာလို့ဖြစ်တယ်ကျောင်းနံပါတ်1 connection နော်ကျွန်တော်တို့ရဲ့အတင်းတော်ကပါလေဖျားတခင်နဲ့ connection ရောက်အဲ့ connection မိတဲ့နေရာမှာသင်ယူပါအောင်ရလိမ့်မယ်ကျောက်ကျွန်တော်အမြင်နဲ့ပြောပါတယ်ကျွန်တော်တပည့်တော်ဖြစ်ကြောင်းနေမှာကျွန်တော်တို့ရဲ့ဆန္ဒအတင်းတော်နဲ့တပည့်တော်ဖြစ်တင်တန်းကြောင်းမှာကျွန်တော်တို့ရဲ့ဆန္ဒကလေသင်ကြားမှုကောင်းကောင်းနေကြားဖို့မဟုတ်ကျွန်တော်ကြောင်းကလေ facility ကောင်းကောင်းနေရှိဖို့မဟုတ်ကျွန်တော်တို့ရဲ့အတင်းတော်နဲ့တင်တန်းကြောင်းကကျွန်တော်တို့ရဲ့နှလုံးသားဖျားတခင်နဲ့နှစ်ဖူးတွေ့ဆုံပြီးတော့ဖျားအတန်ဖျားရဲ့ဖွင့်ပြချက်ကိုလက်ခံရရှိဖို့ကျစစ်မှန်တဲ့အတင်းတော်ဟာယူပါုံရှိတယ်လို့စစ်မှန်တဲ့အတင်းတော်ဟာလူတွေကိုယူပါုံရရှိတဲ့နေရာဖြစ်တယ် connection ရှိတယ်ကျောတင်းအတင်းပါဝင်တဲ့အတင်းတော်မှာတင်းတက်တာနှစ်ပေါင်းမတန်ကြာပြီယူပါုံလည်းမရှိဘူးယူပါုံလည်းမရဘူးတင်းအတင်းတော်ရဲ့ယူပါုံတင်းယူပါုံလည်းမဖြစ်လာဘူးဘာမှဖျားတဲ့ခင်ရဲ့ဖွင့်ပြချက်လည်းမရဘူးဆိုရင်တခုခုတော့မားနေပြီတခုခုတော့မားနေပြီအတင်းတော်မားလို့ကျွန်တော်ပြောချင်တယ်တင်းမားတာလို့ဖြစ်လိမ့်မယ်လို့ကျွန်တော်ပြောလို့ရုံအတင်းတော်ရောဘုရားသခင်ဘက်ကတော့ဘာတော့မမအောင်ကျွန်တော်တို့ဘက်ကဆက်ကပ်ဖို့လိုနေပြီကျွန်တော်
တောင်ကြီးမှာဆင်းနေအမှုတော်ဆောင်နေအဟောစရာကောင်းတဲ့အတင်းတော်မှာကျွန်တော်စက်ကတဲ့အတင်းတော်တိဆောက်ချင်းမှာကျွန်တော်ပါဝင်တယ်ကျွန်တော်ပြောပြမှာညီကောင်တို့မှာတယ်အတင်းတော်ကပြည့်စုံနေနေရမှာမဟုတ်ဘူးတာမန်တဲလေးနဲ့ကျွန်တော်ပုံလေးတစ်ပုံကျွန်တော်ပြခြင်းတယ်ဒီပုံလေးဖြစ်တယ်တာမန်တဲလေးပဲဝကန့်နဲ့ကာထားတဲ့ဝါတရံလေးကာထားတဲ့အထဲမှာဝါချမ်းပြားလေးတွေခင်းထားတဲ့အမိုးလေးနဲ့အဲ
zoom me, and was ya gonna pay you by on Lakanyashi. Kabalon Saya, you by you, Eddie Niama Kokway in it on Yaket. Malaysia, Makuni Bodra, Nanganagama, Abdino de Kuni Bodra, Piatakin, Ewin Diapiana, with a tin and Jonigo, don't get Sadin Buddha, Piatakin, the D. Wadeli de Mapiacano, you by on Bio, Athenos, Kanaziamalu, Kanalumo, Simane, Athenos, you by on Shire Dino, when you know she at Dino, and do you by on Yazi. Kusadera. You buy on a piaches or Jotun of Babshilis row. The get on a piagans garb or a wadeli demma. General, the out here suit all me cook when they chain emma. Take it on a bas garb or lesser. Not that. Not car dying boma bamin let the lad. Car dying boma bamin and the lad. I jump a very coro coro bamin. Oh, my kay and the dead duty, weep and the dead duty, moon the dead duty, lazo. ရွှေပြရမဟုတ်ဘူးငါကားတိုင်းမှာငါမြင်ခဲ့တဲ့မြင်ကွင်းရယေရုရှလင်မြို့မှာဆိုင်ယူဒာဘီရှာမာရီဘီမြေကြီးစွန်းတိုင်အောင်မချခင်မှာဖြစ်လာမယ်နိုးထားမှုငါမြင်ခဲ့တယ်။ငါရဲ့နာချီမှုတွေငါရဲ့ခံစားချက်တွေမဟုတ်ငါကားတိုင်းမှာမြင်တဲ့မြင်ကွင်းရယေရုရှလင်ရယ်နေစားပြီးယူဒာဘီရှာမာရီဘီမြေကြီးစွန်းတိုင်အောင်အဲကြောင့်ငါတမန်တော်တို့ခံကြည့်တဲ့ရှင်မှာအဲစကားကိုပြောတာယေရုရှလင်မှာဆိုင်ယ
detail လေးထဲမှာမင်းထိုင်နေပြီမဲ့ကိုးကွယ်နေပြီဒီ detail လေးကိုမမြင်စမ်းပါနဲ့ကျွန်တော်အဲ့ချိန်မှာတောင်းနေကိုရောဖျောင်းဆောက်ချင်တယ်ကိုရော channel တွေလုတ်ချင်တယ်ကျွန်တော်ဘီနာအကွက်တွေထပ်ဝဲချင်တယ်ကျွန်တော်ပို့ပြီးတော့နော်အတင်းတော့မှာဟာဘာဖြစ်တယ်ညာဖြစ်တယ်လိုအပ်တဲ့ဟာတွေတော့ target မှာဒါလေးပဲမဟုတ်ဘူးဒီနေရာကနေမင်းကြည့်ပြီးတကပါလုံးကိုမင်းမြင်တတ်ဖို့ကြည့်စမ်းပါဒီ detail လေးကနေကျွန်တော်မလုပ်စလဲယူပါအောင်ရလာအများကြီးပဲကျွန်တော်ဘက်မှာဒီအတင်းတော့မှာဆက်ကပ်ရင်လည်းအခုလူတွေကပြောတယ်ဟာဆရာဇော်လင်းအောင်ယူပါအောင်နေဘယ်လဲကျွန်တော်ပြောမယ်ညီမလားအတင်းတော့မှာဆက်ကပ်ရင်ကျွန်တော်ယူပါအောင်တော်များအတင်းတော့မှာဆက်ကပ်နေရတာပါဒီတိုင်းရှောက်လို့ရတာမဟုတ်ပါဘူးနောက်တစ်ခါဒုတိယပုံလေးတော့ကျွန်တော်ပြချင်တယ်ဒီပုံအဲ့ဒါပြင်းဦးနေမှာကျွန်တော်တောင်ကြီးကနေပြီးတော့သာသနာသူပထမဆုံးထုတ်တဲ့အတင်းတော့ပြင်းဦးနေမှာဆရာဂွန်မရီဦးဆောင်နေတဲ့နေရာအဲ့သူကပထမဆုံးကြောင်းဒါဒီအမိုးကိုင်းနေတာသူကပထမဆုံးကြောင်းသူကဖျားချခုကြောင်းကဒီမှာအကာလည်းမရှိဘူးဒီလိုပဲတလပတ်မိုးထားတာကျွန်တော်လည်းအိမ်ငားပြီးကျွန်တော်တာသနာသူစကြတယ်အဲ့နေရာဆရာကွန်မရင်ကကျွန်တော်ဆင်ပွဲဖိတ်တယ်ဒါကျွန်တော်သွားပြီးတော့အဲ့ကျွန်တော်ဆင်ပွဲမှာပတ်ပါတယ်အဲ့ကျွန်တော်ဆင်ပွဲမှာကျွန်တော်သွားထိုင်တော့ဖြိုက်ကံဘာယူပါအောင်ပေးလဲဆိုတော့ဖြိုက်ကံကျွန်တော်ယူပါအောင်ပေးတယ်အဲ့ယူပါအောင်ကဘာလဲဆိုတော့ဒီလိုမျိုးကြောင်းမျိုးတဲ့မြန်မာပြည်အနှံ့မှာဖွင့်ရလိမ့်မယ်နိုင်ငံနဲ့မှာနိုင်ငံတကာမှာဖွင့်ရမယ်အာအဲ့မှာအမိုးလည်းမပါဘူးဘာလည်းမပါအဲ့မှာသွားပြီးကျန်တဲ့ကြောင်ဆင်းမမှာကျွန်တော်ပါတာဖျက်ကြီးကကျွန်တော်ဘာယူပောင်းပေးလဲဆိုအဲ့ဒီလုံမျိုးတင်တန်းချောင်းမျိုးနေရတဲ့ခါမှာဖွင့်ရတယ်အခုဖျက်ကြီးဆိုတော့ကျွန်တော်ဒီလိုတင်တန်းချောင်းမျိုးတောင်ကုန်မှာကျွန်တော်တို့ဖွင့်ခွင့်ရတယ်မိုးကုတ်မှာဖွင့်ခွင့်ရတယ်နော်အခုမလေးရှားမှာနောက်ဆိုနိုင်ငံတကာမှာကျွန်တော်မကြခင်ဖွင့်တော့တယ်ကျွန်တော်မှတ်ထားပါညီကောင်မတော်ပါဘူးယူပါယုံနေရပူပူပြီးတော့ကြီးလာတယ်ပူပူပြီးများတယ်ပူပူပြီးဖွင့်ပြမှုကဘယ်မှာပဲရလဲဆိုတော့အသင်းတော်ထဲမှာပဲလုပ်ရင်းနဲ့ဖျားသခင်ပြပါတယ်နားလေကိုဖျားကောင်းကြည့်ပါစေနံပါတ်2ချက်အသင်းတော်ကပါလေ conversation ဆိုတာစကားအပြန်အလှန်ပြောရနေရဖျားကယူပါုံမဲပြတာမဟုတ်အသင်းတော်မှာဖွင့်ပြချက်တွေပဲရောက်လာတာမဟုတ်အသင်းတော်ဆိုတာဖျားသခင်နဲ့အပြန်အလှန်ဆက်သွယ်ပြောဆိုရနေရထမြော့ကျန်ခန်းကြီး25အငယ်27မှာထိုရနိုင်ငါဒီတင်နဲ့တွေ့၍တတိခံချက်ထားသောတိတ္တာဖုံးပေါ်မှာအပေါ်ခိရဘိန်နှစ်ပါးဆက်ကြားမှာတင်းနှင့်နှုတ်ဆက်သည့်ဖြင့်ဣသရေလအမျိုးသားတို့၌စင့်ဆိုရသမျှကိုစီရင်ရမည်အသင်းတော်ဆိုတာကဖျားသခင်နဲ့အပြန်အလှန်စကားပြောမယ်ဖျားသခင်မိန့်မာတဲ့အရာကိုကြားမယ်ဖွင့်ပြချက်ယူပါအောင်ရမယ်နေ့စဉ်အသက်တော်ရဲ့လိုအပ်ချက်တွေကိုဖျားသခင်ကတွန်တင်မယ်ဖျားသခင်ရဲ့အတန်တော်ကြားခွင့်ရမယ်အဲ့ဒါတွေကိုဣသရေလအမျိုးတွေကိုပြန်ပြောရမယ်အသင်းတော်ဆိုတာကအဲ့ဒီမှာဘုရားသခင်အတန်ကြားမဲ့သူတွေရှိမယ်တယောက်ဝိညာဉ်ရဲ့ level တစ်ခုရောက်လာတဲ့လူတွေကကိုယ်တိုင်အတန်ကြားမယ်
Ate no ma, shout de duty, payane tore duty, jinche de duty, win ye leve de quire duty, Ateno shoutima piata and jalim. Ateno shoutima. And piata majai, she did ma, either I'm the piansins or Medea, Chua Majao, Majai de Bale, Chua Piansins or Eluia Bale, Home Sally Dari, Muro Sauni, Piata and Jare, win ye a chitoid, through a chame, Jabi, Majai de Piansin, you am, at Atenove. Ateno sura, Kurin Jai de Rishime. မကြားတဲ့တရားတွေကိုတုံတင်ပေးမယ်စင့်ပြောမယ်အဲ့မကြားတဲ့တရားတွေကိုချီးထွက်လာရင်တို့ကိုယ်ရင်ပြန်ကြားမယ်ပြီးတော့ချာမချားတဲ့တရားတွေကိုပြန်ကူညီမယ်အဲ့ဒါအတင်းတော့ပဲအဲ့ဒါအတင်းတော့ပဲဖြားနဲ့အပြန်လမ်းစကားပြောစွာရနေရကြောက်ဖြားစကားပြောတယ်ဖြားတကင်တုံတင်နေဆိုတာတုံးချက်ရှိပါတယ်နံပါတ်1ကဘာလဲဆိုဖြားစကားပြောတဲ့ခါနံပါတ် 1က correction ဆိုတာဘာလို့ပြောလဲဆိုတော့အမားပြုပြင်ပေးတာ correction ဆိုတာဘာလို့ပြောလဲဆိုတော့အမားပြုရောအသင်းတော်လောကမှာဖျားခင်ထားတဲ့အခါဖျားအတန်ကြားမယ်လူတော်တော်များကနောက်ဆုတ်တော့ဘာဖြစ်လဲဆိုတော့ correction လုပ်ပြီးတယ်correction လုပ်ပြီးတော့ဆိုပါလေအမားပြုပြင်ပေးတာအဲ့တော့အသင်းတော်ရောက်လာရင်ဖျားအတန်ကြားခြင်းနေဆိုရင်ဖျားအတန်ကြားနေရတဲ့အသင်းတော်ကဘာလို့အမြင်နဲ့အမားပြုပြင်ပေးတယ်အဲ့ဒီကအမားပြုပြင်တဲ့ဌာနဖြစ်တယ်အဲ့ဒါကိုသိဖို့လိုတယ်မေတ္တာနဲ့ဖျားတခင်ကဘာလို့ပြည့်တဲ့နေရာလဲဆိုတော့အမားပြုပြင်ပေးတဲ့နေရာဖြစ်တယ်အဲ့ဒါကိုသိဖို့လိုတယ်ဟုတ်ပြီမတ်သဲခန်းကြီး 17 မှာသူတို့ပြောတယ်ငွေစက်ငါးနေစက်ခွနေမှာ အသင်းတော်ရဲ့တန်ဖိုးဘယ်လောက်အရေးကြီးလဲဆိုတော့ထိုးကြောင့်တင်းကြီးကိုဒီတင့်ကိုပြစ်မှားလင်သူ့စီတို့သွားရင်နှစ်ယောက်ထဲချင်းသူ၏အဖြစ်ကိုဖော်အဖြစ်ကိုပြပြီးဆုံးမလို့သူဒီတင်းကြီးစကားကိုနားမထောင်ရင်ညီအကိုကိုရပြီတုံးမူတင်းကြီးစကားကိုနားမထောင်ရင်လူနှစ်ဦးသုံးဦးတက်တည်ခံ၍စကားရှိသမျှတို့ကိုတီစေခြင်းကကိုနှစ်အတူလူတအူးနှစ်ဦးတို့ကိုခေါ်ဦးလို့ ထိုသူတို့၏စကားကိုနားမထောင်ရင်အသင်းတော်အားကြားပြောလို့အသင်းတော်၏စကားကိုနားမထောင်ရင်အထောင်နဲ့တာပနာပလူကဲတို့၎င်းအခွန်ခံကဲတို့၎င်းထိုသူကိုမှတ်စေတယ်။မလူတွေပြဿနာဖြစ်တယ်။လူတယောက်နဲ့ပြဿနာဖြစ်တော့အဲ့တယောက်ကိုမင်းငေါ့ဒီမှာမှားတယ်ကွာငါဒီလိုခံစားရသွားပြောတဲ့အဲ့ဒါတော့ကျန်းစာရဲ့ပြဿနာကိုကင်တွင်နီးလူတို့တော်များပြဿနာဖြစ်ရင်အဲ့လူတဲ့တော်မပြောပတ်ဝန်းကျင်လိုက်ပြောရင်အဲ့ဒါပို
the bio. Nga men lo de ha ga men lo pyo de ha men lo lo no pyu mu de ha nga de lo khan sa de de lo phit de lo ta pyo de ke lo ai lu wa lak khan yin lak khan kaung kaung mu mu no hni bo lak ma khan yin ba lo 2 u 3 u tat kho de a de bya 2 u 3 yin jet de win yin ya man kan so pai cha de tu de kho ma ho lu mai de lo to kho ma mo chu wa 2 u 3 to kho de ka ko pa kan ni cha mai kaung de to kho a pyatana ji bo a lo ma ya no yan bwe de chi ko wa de 2 u 3 kho ko wa de 2 u 3 cha chi so a lo a la phya ni la ma ho နှစ်ဦးသုံးဦးတော့ခေါ်ဆိုတာကယင်းချက်တဲ့အသင်းတော်မှာဘယ်ဘက်မှာမလိုက်တဲ့เนาะဝိညာဉ်ရတကယ်ကိုအားကြတဲ့ကိုเนาะမှန်ကန်တယ်တမန်တဲ့ညီဆိုညီကိုတွေကိုခေါ်ပြီးတော့သွားပြီးသူ့ကိုစကားပြောအဲ့တော့အစင်ပြေသွားတယ်ဆိုရင်ဒါညီကိုရပြီတဲ့ကျွန်တော်အဲ့လိုမဟုတ်ဘူးနှစ်ဦးသုံးဦးခေါ်ပြီးယင်းချက်တဲ့သူတွေဖြည့်ရှင်းလို့မမရရင်နောက်ဆုံးဖြည့်ရှင်းရမယ့်ဒီဒီချင်အဲ့ဒါပ
ပမလိုက်နော်ကျွန်တော်မြင်မှုတဲ့လူမှုရေးအဖွဲ့အစည်းတွေအတင်းတော်လို့ခေါ်ပေမဲ့ဘာသာရေးအဖွဲ့အစည်းတွေပါလားပတ်စံရှင်းတော်လိုက်ပါတယ်အဲ့ဒါမဟုတ်အတင်းတော်ကတော့တမန်တရားကို အတင်းတော်ကတမန်တရားတိုင်းတမန်တမန်ချက်ချက်ရှင်းပြဘယ်မှမလိုက်ဘယ်အမျိုးမှမလိုက်ဘယ်တမန်တမန်ချက်ရှင်းပြအတင်းတော်ကလောကမှာထားတာအမှားပြင်ပြီးတော့အတင်းတော်လာတဲ့အခါအပြုံးမလာပါနဲ့အမှားပြင်မလာပါဖျားတန်ကြရင်ငါပြင်စင်စရာရှိတာငါပြင်မယ်အဲ့လိုဖြစ်ရတယ်တခါတကယ်ချင်းနှစ်ယောက်လမ်းမှာတွေ့တယ်တွေ့တဲ့ခါမှာတယောက်ကအရန်ချမ်းတာတဲ့နေရာနဲ့စင်းရဲသွားတာနောက်တယောက်ကတော့အရန်စင်းရဲတ
Chang no one of Yan Chan died, and Akusin Dori. Now they got a Chang no Yan Sing and Uchanda, don't know Twiddle. See it away, the Nagian Pure, the Nagian, Mimble will be along Chanda Dori. Naro, Kongo, and be seen advisor, and a chain yellow at the Sauto Toby, the Chanza, no, a Yan Chanda, the Nagian Sauto, a Saupa, and I mean be my Shimbiame, so you Saupi Dor. And it. Lan and Edge of Piandrido, Tengajin Brule, Minga Pires, our Pala, Lumido, and a holding a jan, a yan seeing it writing again by Brazo. Patabo, Edimale, Namakong Jongi, Ibe, Yitari. Ribe Valle, go a bit popia, the Meko Malone. Go no go Malone and Yari, Ibe, Yitari. Chop, Madame Gumanomari. Ateno Largin, Larekama, Kuchajin Abe, Natamumalavane. Go, Kuan Yarabe, Natamula, go Babi Amles or Lava, is Londan. No Piag and Papi and Kaimle. No Piadak and Pamapiemle. Your Tino Loga Matari Yujaga, Piagan, Piata and Chari Yujaga, Correction Lopo. The man nature. No, the man nature about direction. Piadakin at two of them with Chalagan Jazzi de Gama, Yuji, Aragabale, the medic Amapian beam. So Ateno Ma, Amapian be there, come, Nitane, Amapian be Bolude, Amapian be there, no good or jet, no sound pure, no, Jue pure, no, take it to Matimane, Napiame Yaswa, Alumima, the man nature, direction, Ateno Abalole, Amena Uti Jagunumbiara. Ateno Ab, Amena Uti Jagunumbiara. Kutuame Uti Jagunumbiara Bale, Ateno. No cabat on any Marubu Tashiamle, Marubu Tuala Amle, Marubu Shintayamu Tizi direction Ateno, Peto, Domamati, Chani Amaton, Ateno Mala, Sutong, Asasha, Ateno Ativity Dima Bowing, Kamiamachaki, Makamia Domin direction, Dilam. Chi Automano, can you set on a tenetto? Any old mutin Shido, Ateno night, Padamama Savi, Nika Ukovo do Shuma, Kurini Pida, Luki. Soba hero eating agent, a yimpy do mane ne, sholu diu do, prophet you do, sia pudu shijai. Todro di, the campiago go pui a sago, shang jazin, tan shino winyoga, nakanda do amugo, sang yazijinga, banabane sholu dogo, jui che queta jalo who made on with the atai, asa shangi patana pulia, todro gaumuma lago tingi, sholai jai. Sholu gane be pioni la polu bono, to samuro sound de galama. Panabaru, Palo Mamadi, through direction machine. Piano Piano Labi, Tiale Honibi, Chanza Latin Navy, direction machine, a true barule, Athenoma Powen, Atheno Adavidi Ma Powen, Atheno a suit down Jimma Powen, Atheno a Kuku Jimma Powen, Atheno a We are Wissama Powen, the Yajero Dains of Piatek and Pumajera, Jotano Piavari, Atheno Piapumaja Mieshi, Athenoma Saka and Ne duty with Piatekin Pumjaja Jeshi, Piapumjala. Toa, show looning, I can't do, show the banabo, syllabus, era sabido, no, and the mission pillar. Pierre any and it tabu, near ago, the tabu, bolu, patama keys in, dudia keys, oh, dog shop, the kubi good ration in pola. Chocho pure. Atenoa, Matava, you bound a passapatamushi. You bound shide at denoma, la bounette, majagin, then you bound yap. You bound Yale Ludiale, Amiran, go a poop at the machine boo, go chanta abu bemalobu, Ateno de Sautimalode. Umaji Shago, you bound Yale, Dubabele, Piadaki ain't no salme. As you bound Simona, you bound Yalu. Sholu, the Menadoi Lama, Gongan, a lente chabi, Pujawa, you bound Yale. And you know what do Ateno Piacidelu, the man you bound Yabido Dubale, Ateno de Sautadupilla. Chatting at Gessimane, you bound Yala Mianazura, Ateno Matin, Saka de Gana, Tinian Losamu, Tinian Tissa Shimu, Tinian no Pawi Pikamua, Take Yijibare. Era Luwachapa, your direction. Ateno Masaka Yene, Chanoni, you know Paloma Madi, Sabian Lady, Fugos with Dinoma Pawine, Alumishi, Lia say, Saya, my Pawine, Manakura, Tura, Sudowne, Paloma Lucia Machine, Shout up Mamelo, Sudowne. Hello, Lunga Sicilima Bowen like, even Lima Light Dwala, no? Home Sally Bowen like, Edima Loyin Loyine, Palo Amles or Dila. Bobido, good tema, Baga, Piadakin Tedabide, Pashinez or Dila. You know, Siapiagin, Amuro Salmel, Core Dabadi, Belumuro Salm, Bama Salm, Belu Salmadi, the man, Loyin Loyinem, Atinoma, Saka Yinema, Tema, the Pibin, Ayu Bawa, Pibi Chila,
and the same thing at the end of my power in Sakaine, a thin or in a let drain eh? Quay you by a go piakin, pide, a man a poop be in a job. The man in piakin are, the rising will be a bile, a thin one a bin, a matto. Charakin, a thin old carpure, conversation, a piano as a carpure, surali, a thin one piakin, inspiration, inspirations are happy in here. A thin one about any alley, happy in here. เดี๋ยวอติอ่ะคาเลยตีสอบพี่တော့อาปี้เนี่ยเดี๋ยวอติอ่ะอติมาปิ๊บพี่တော့เนาะสัตว์ลุพูด้วยสิทธิ์ธรรมจาพูด้วยตะคาเลยเนาะสับพี่တော့ရှင်းตันพูด้วยสับพี่ฉีดับพูด้วยอาปี้เนี่ยทีเนี้ยสารันเปล่าดิไม่ยอมมาตะชั่วตะลุပြောเลยมีกาเช็ดเนี่ยมีตาสุไม่สั่นมุอย่างโกเนาะโหอินดิวิดวลสั่นเนี่ยตัวตัวอย่างโกเนาะตะไส้สั่นนึกแต่ไม่เข้าป่าวอยู่มาประมาณ ချစ်ချစ်လေးတဲတဲလေးအတင်းတော်တွေလာလင်းငါးဆယောက်လေးစုပြီးတော့အယမ်းမိသားစုဆန်တယ်လို့ချွတ်ထင်းတယ်ပါပါတယ်အဲ့လိုမျိုးလင်းငါးဆယောက်လေးပဲเนาะစုပေါင်းပြီးတော့မိသားစုဖီလင်ညှို့ခံစားခြင်းနဲ့ချွတ်ရှိပါတယ်အဲ့လိုလင်းငါးဆယောက်လေးပဲမိသားစုဖီလင်ခံစားရလို့ကျွန်တော်အားပေးခြင်းနဲ့လင်းငါးဆယောက်လောက်ပဲချစ်နိုင်ပြီလင်းငါးဆယောက်လောက်ပဲเนาะဟိုတီးတန့်ကဘာလေးနေခြင်းနဲ့ဆိုရင်ကောင်းငင
ကျွန်တော်တို့ကတော့ဒီလူလေး9000တောင်အတူတူကတော့မေတ္တာမထားနိုင်ဘူးအတူတူမနေနိုင်ဘူးဆိုကောင်းကင်မှာလူတန်းတဲ့ချီဂဒေးတဲ့ချီအသင်ရှင်တဲ့ချီနေနိုင်ဖို့ခင်ဗျားခက်လိမ့်မယ်ဒါမြေကြီးမှာအသင်တော်ဆိုတာကောင်းကင်မှာနော်ထောက်ရကာလာလူအများကြီးနေဖို့အတွက်စလေးချင်းနဲ့နေရပဲဒါတော့မှနှစ်ဆက်လေးနိုင်လို့နေရတာမဟုတ်ဖျားရဲ့ ชอบมาอาซีซั่นရှိတဲ့အချိန်လေးပဲလာနေရတယ်အဲ့ဒါတော့မှချစ်နိုင်ဘူးအတူတူလက်တွဲမလုပ်နိုင်ဘူးအတူတူနော်ကျွန်တော်တို့ယူပါယုံယူရွက်ချက်ကိုမသွားနိုင်ဘူးကောင်းကင်မှာနေရောညရောတနေရာထဲမှာအတူနေရမှာတမြို့ထဲမှာအတူနေရမှာဘယ်လိုမှဖြစ်နိုင်မှာမဟုတ်စာတယ်ပြောတာကြီးမညုံပါနဲ့တချို့၄-၅ဆယ်ယောက်လေးရှိတယ်အဲ့၄-၅ဆယ်ယောက်လေးရံပတ်ဖြစ်နေတဲ့အတင်းတွေအများကြီးရှိတယ်မိသားစု family ရဲ့เนาะအဲဗာလေ atmosphere ကိုမခံစားဘူးလင်းကားဆယ်ယောက်ကပဲချစ်ချစ်လေးလေးလေးရပဲဒီအနေငယ်ရပဲเนาะငါတို့အတင်းတော်ရရတော့ရှောက်ပြောနေတာအဲ့ဒါအဆာရန်လိန်တာဘာလို့အတင်းတော်ကြီးဆုံးမှကြောက်လို့မဟုတ်ပါဘူးညီကောင်မတော်ပါလေကျွန်တော်တို့ကငဂိုရီကမိသားစုကြီးဖြစ်တယ်ခရစ်တော်နိုင်မိသားစုခရစ်တော်ကိုရံပြောတယ်တမုတ်တရားသဲလုံးနဲ့အမြများပြားမယ်ရာကုတ်ကိုပြီးတဲ့ယူပါဝင်ဘာပြောလဲတမုတ်တရားသဲလ
ลูตั้นบ้องมะซอหางั้นနိုင်ငံတော်เนี่ยဝင်စားမလဲကျွန်တော်တို့ကဘာလုပ်လို့အသင်းတော်မှာလူတွေကိုနှလုံးသားကြည်ကြဲထားဖို့အတွက်တင်ပြီးလူမျိုးတကာကိုချစ်တတ်ဖို့လူတိုင်းကိုဂရုစိုက်တတ်ဖို့လူတိုင်းနဲ့ပေါင်းတင်တတ်ဖို့ဟာ၄-၅ဆယောက်လေးမှာအဲ့ဒီ training မရှိလေတကယ်ကိုကြီးမားတဲ့အသင်းတော်တွေမှာစနာကြည့်၄-၅ဆယောက်လေးမှာ၄-၅ဆယောက်လေးမှာနော်တခြားအက်တီဗီတီတွေလုပ်ဖို့လည်းမလိုဘူးလေ၄-၅ဆယောက်လေးမှာနော်သူလက်လက်ကိုလက်လက်နဲ့အဲ့ပြဿနာပေါင်းတောင်းမိကချက်ရှိမှာအလုပ်တွေအများကြီးလိုလာပြီဖော်လန်တီယာတွေအများကြီးလိုလာပြီစက္ကန့်အနှံ့မဲ့သူတွေအများကြီးလိုလာပြီအဲ့တော့အားလုံးကဘာဖြစ်လဲအမှုတော်ဆောင်ဖို့အခွင့်အရေးအများကြီးရလာပြီ၄-၅ဆယောက်လေးမှ
ခွင့်ရာမိဂါချက်မှာပဲအခွင့်ရရတယ်လေးငါးဆယောက်တိတိလေးတင်းတော့မမရအောင်တိတိတော့မမရအောင်လေးငါးဆယောက်တင်းတော့မှာတင်းအောင်ဆရာတောက်ပဲအကုန်လို့သွားနိုင်တယ်ဝါရှစ်လဲသူပဲလုပ်နိုင်တယ်ဂီတာတစ်လုံးနဲ့သူပဲတရားခေါ်တယ်သူပဲချေမဲလုပ်နိုင်တယ်သူပဲဟုံးဆဲလုပ်တယ်မဲအတင်းသားတောင်းတသိန်းနဲ့ရှိလာတဲ့အတင်းတော့မှာတင်းအောင်ဆရာတောက်တယ်မလုပ်တော့အဲ့တော့ပါလုံးမဲ့သူတွေအများကြီးကိုကျွန်တော်တို့မွေးထုတ်ရတော့အဲ့တော့တင်းအောင်ဆရာတောက်လို့နဲ့ပွဲပြီးသွားမဲ့ကိစ္စမဟုတ်တော့မဲ့လူတိုင်းအမှုတော်တွေမှာပါဝင်ခွင့်အခွင့်ရရတနေရာမှာပဲရှိအဲ့ဒါကမီဂါချက်မှာရှိတယ်ကျောင်းကျွန်တော်တို့ကသမုတ်တရားနဲ့တေရုံနဲ့များများပြတဲ့အတင်းတော်ယုံကြည်တယ်မိဂါချက်ကိုလက်ခံတယ်ဘာကြောင့်လဲဆိုလူတိုင်းဖျားမှုတော့ဒီမှာပါဝင်ဖို့အတွက်အခွင့်အရေးဒီဒီနေရာမှာပဲရှိတယ်ဒါဖျားရဲ့အကျံစီအများကြီးပဲပြောစရာရှိတယ်မဲ့ကျွန်တော်ဘာလို့လူတွေ inspiration အမှုတော့ဒီမှာပါဝင်ဖို့အာရှာလုံးဆမ်းမှာမင်း home ဆမ်းမှာဦးဆောင်ဆမ်းမှာမင်းလုံနိုင်ပါတယ်ကျွန်တော်တို့အတင်းတော်တွေမှာဆိုရင်အရင်တော့ဘာမှမဟုတ်တဲ့ဘိန်းစာရက်သမားတွေမိသားစုအောင်ဆွတ်ပြတဲ့သူတွေကမှုတော်တွေဖြစ်လာတယ်ခေါင်းဆောင်တွေဖြစ်လာတယ်အဲ့ဒါအတင်းတော်ရဲ့အားပေးမှုကြောင့်အတင်းတော်ရဲ့ယုံကြည်စွာအနံ့မှုကြောင့်အတင်းတော်ရဲ့နော်ဟာကောင်းချီးပေးမှုကြောင့်လူတွေကခေါင်းဆောင်ဖြစ်လာတယ်။လာတော့ကတော့ကုန်ချမ်းနေအခုတော့ကုန်ချောလေးဖြစ်ကုန်တာ။မင်းသားတွေတော့ရှုံးတယ်။နော်။ဟိုအပြင်ကစပီကာတွေတော့မှရှုံးသွားတယ်။ you know ဗမာစကားမပြောတဲ့လူတွေကအခုကျတော့တခါတည်းလူတွေမြုပ်ပြားစွာအတွက်စပီကာတွေဖြစ်လာတယ်။ဘာကြောင့်လဲ
atin no inspiration lo na le ko phya kaung ji pi ba si tiao phya de ki atin no ma saka pyo le kha a pyan lan saka pyo phya saka pyo chin phya ye phun pya chin ya number 1 correction shi ba le tiao a ma ri pyin bo phya long line a ma pyin bo a ma pyin pi de kha jesus tin ne sain ne chano khan yu ya da atin no ye a lo mi ji ma tha de a number 2 chano lo direction atin no a pi ba de number 3 inspiration da atin no pi hobi now song si hello no ကျွန်တော် အချက် 3 ချက်ကို အဓိက ကျွန်တော် focus လုပ်ပြောပါရယ် နံပါတ် 1 ကတော့ connection အတင်းတော်ဒီ connection ဖျားနဲ့ ကောင်းကင်နဲ့မြေကြီးကို connection လုပ်ပေးတယ် နံပါတ် 2 ကတော့ conversation เนาะ ဖျားသခင်ရဲ့ စကားပြောတဲ့ဟာ ဖျားသခင်ရဲ့ ဖွင့်ပြချက်တွေ ဖျားရဲ့ เนาะ ဖျားနဲ့ အပြန်အလှန်ပြောတဲ့အရာ ဖြစ်ပါတယ် နံပါတ် 3 ချက်ကတော့ အတင်းတော်ဟာဘာလဲ commitment second အနန္တနေနေရာ စာလံ 60 နှစ်အငယ် 73-74 တိတ်ကောင်းတဲ့ချမ်းပါ ထော်ရဘုရားကြီးအိမ်တော်၌စိုက်ပျိုးသောသူတို့သည်ငါတို့ဘုရားသခင်တတိုင်းတော်တွင်ပွင့်လန်းကြလိမ့်မည်အသက်ကြီးသောကာလတွင်အသီးကိုတီး၍ကြွယ်ဝစိမ့်လန်းကြလိမ့်မည်ဘာလဲထော်ရဘုရားကြီးအိမ်တော်မှာစိုက်ပျိုးခြင်းခံတဲ့သူတွေကြောက်ဘုရားသခင်ရဲ့အိမ်တော်ဘုရားရဲ့ဗိမ္မာန်တော်မှာစိုက်ပျိုးခြင်းခံတဲ့သူတွေအဲ့ဒီမှာမြုပ်နှံထားတဲ့သူတွေအဲ့ဒီမှာအပ္ပတာကိုတခါတယ်နော်ဟိုအနန္တထားတဲ
ဆုံးပြခံမယ်အချိန်ကာလမှာတော့မှာတဲ့ဖျားတခင်ရဲ့တတိုင်းတော်မှာတဲ့ပွင့်လန်းမယ်အသက်ကြီးတဲ့အချိန်မှာအတီးတီးမယ်တပင်ဆိုင်တယ်လို့ပဲဆိုင်ထားဖို့လို့ညင်းဘူးလားတပင်တပင်ဆိုင်တဲ့ခါမှာလေဒီနေ့ဒီမှာဆိုင်လိုက်နောက်တစ်ပတ်ကျတော့ပြန်တူးဟိုဘက်ပြန်သွားဆိုင်နောက်တစ်ခါပြန်တူးပြန်ဆိုင်ဘယ်တော့မှအိပ်ပင်မကြည့်ဘူးအမြင့်တည်းဟာတိတ်ကုန်တော့မှာဘာလို့လဲ အတမရှိတချို့ကလည်းပန်းအိုးလိုပဲဗျနှစ်ရှည်ပင်မဟုတ်စိုက်ထားတာမဟုတ်တော့ပန်းအိုးထဲမှာပဲစိုက်ပြီးအဲ့ပန်းပင်လိုပဲယူသွားတာကြောက်ပါလေမကြီးထွားအောင်အလားအနေအလားကြီးဖို့ပဲမကြီးထွားအောင်ဖဲကင်အဲ့လိုမဖြစ်စေခင်ဗျနှစ်ရှည်ပင်ဖြစ်စေတဏှာလေးမှာတေချာစိုက်ထားပြီးတော့တေချာအဲ့နေရာမှာခြေကုပ်ယူအဲ့နေရာမှာဆက်ကပ်ပြီးတော့အဲ့ဒါမှာပဲပါလေအမြင့်ကြီးကိုသွားပြီးတော့အပွင့်ပွင့်မယ်အ
ဟိုတင်းတော်မှာပဲစက်ကတ်တယ်လို့ဒီအဲ့လူတွေပဲထုံးမှာရေရှိကောင်းမစားဘူးကောင်းစားလဲခဏပဲတချမ်းစားပြောတော့ကျွန်တော်ပြောတာမဟုတ်ကြောက်ရှာကုတ်ကပြောတာရန်ကောင်းတယ်ကဘာဦးနှစ်ဆက်ရှိအငယ်23နှစ်ဆက်နှစ်မှာငါဒီတဖန်အပိုင်းအိမ်တို့ညင်ဝတ်စွာပြန်ရောက်၍ဖရာပြားဒီငါဤဖရာသခင်ဖြစ်တော်မူနေလကောင်းမှတ်တိုင်ပြီးငါထူထောင်သောဤကြောက်ဒီဖရာသခင်ဘိမှန်တော်ဖြစ်ရမည် ပေးသမ냐ပေးသနာတော်မူသမ냐တို့ကိုစေဖို့တဖို့ပူဇော်ပါမေ။ရကုတ်ကပြောငါစာဝတ်နေရေးအစဉ်ပြေမယ်ငါနေဖို့အစဉ်ပြေမယ်ငါ့ကိုဖရာခင်ကဒီနေရာကိုပြန်ပို့တယ်ဆိုရင်ငါအဘအိမ်ကိုငါပြန်ပို့တယ်ဆိုရင်အခုသူဘယ်သွားမယ်ဘာလို့မှသူမသိသေးဘူးနော်။သူ့နာကတ်ကိုသူမသိဘူးသူ့အမေကသူ့ကိုမိန်းမသွားယူဆိုပြီးတော့သူ့ကိုတတ်မှာဆိုလို့သူ့ကိုတခါလေတပတ်ရိုက်ပြီးလှုပ်ပေးလိုက်တာ။အဲ့
ซาวินนี่อศีปีดาเนี่ยงาก้องจี้ปู่ย่าดาเนี่ยงาอบ้าเองก้องหมูสอเปลี่ยนเปลี่ยนหยอดดาเนี่ยเปลี่ยนหยอดเมยสวยงาบัวไอ้พญาทิกิไอ้เราตาวินอยู่เลยสวยเนี่ยงาพญาทิกิไอ้หนองงาดีซอมเหมจำมาได้ป่ะก้องจี้ย่าลิลิอะเต็นหนองมาก้องๆสักกะลิเลิกป่ะชัวก้องจี้บียากินหนองอะเต็นหนองลาเด้ อาศัยปีตัวนี้อารมณ์ดีมาอยากรู้แต่ภาษาเล่นเวรอ่ะอาทิตย์นี้ก็ไม่สักเกตอารมณ์ไม่ฮัลโหลอารมณ์ก็มาอารมณ์ลูกไอ้ยี่เปียลูกเฮ้อารมณ์ไม่อยากเห็นอารมณ์มาเก่าเห็นน้องอ่ะอาทิตย์นี้มาสักเกตอะคุพี่อะไรเห็นเก่าจีไปลูกอารมณ์เลยเก่าอย่าโย่ปูสักเกตไม่รู้มาเส้นสาวอารมณ์กูอุตส่าห์ไปปูเส้นสาวขมยาไม่รู้เก่าจีอะมาเลยขมยาอุปยาเห็นไม่รู้ชิมยาวมาเลยที่บ้านมุดเด้อารมณ์ นับไปต้องไปเดินอารมณ์ลีดองแต่เราขมยาอย่างพี่อะไรกินแต่โบทานเลยอาทิตย์นี้เราพี่อะไรกินแต่โบทานเลยพี่สุยพี่แกนับถึงตัวมีอะไรเจ้าอยากกูไปเรียนเลยงาเก่าจีปีดานเนี่ยงาไอเก่าจีนเอาไปงาไม่ได้ตัวเรางาพี่อะไรกินเองเนาะไอเก่าจีเดนเนี่ยลาสาวมาเจ้าพี่อะไรกินเองเนาะมันถ้าว่าอารมณ์เก่าลีลีพี่เองเนาะมาผู้สักกะบาลเลยปะอาผู้เก่าจีไปไหมอารมณ์มาพี่อะไรกินชิมยาวลีลี ฮ่างาอารมณ์ก็อายุสั้นบุเรงาอาทิตย์นี้กูสักกะอันนั้นมุชอลัยไม่รู้ถ้าต้องตรงตัวเรียกตัวมันตัวบ้านเนี่ย
Jacob, nga look kaung le le, nga mi ta u sa win ye kaung le le, nga pasan win le le, nga ai alok ko be nga saung cha lo ma, nga a tin lo payment lo be nga la saung ma. Nga pyan la au ma, di ni ao nga pyan la au ma, nga di ni ao nga pyan la au ma. Phat da ba a tin lo ma alok saung be pyet ba, nga alok be blok kaung nga di ni ao pyan la au ma. Ba lo di ni nga o yu paung ya si ni ya, di ni nga bwa pyaung le si ni, di ni nga o phya lek kin chi chi ma a tong di me ni ya. Alok kaung ma lo alok the ma nga twa ni me lo Jacob alok ma pyo.Tua tetap lom tu aku laban sih mah, lom tu lom mantu tiri. Mungkin ayah buat tu, lom lom mantu tiri. Lagi kalau mungkin ayah, bau tu tua. Iza ni betul, iza kalau sahun ni tua juga. Oh, pala, le sahun ni mungkin ayah juga. Tua baham bau, lekha kat tua lah. Oh, tu tiri. Tu lom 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 mantu tiri. Iza buat ni tu buat mantu. Tu lom lom lom. Tapi lom lom dia kama. Asim pilih rana ngah, tini awang ngalah kemeh. Kaunci ya rana ngah, ti malah lom lom. Lepas sebut bupi meh.Aluk sembilan yang ngah piau neng yang aku pilih. Cucu aluk sembilan kamali. Ha, ngah pesan subir ngah di tapuk orang aluk mesi ku sebaru ramai teror. Lute yau ka, tu mana? Panasih dia ayam, nalo nasih. Nalo nasih dia ayam malay balai panasih. Tapi, jubahun sih dia dua. Mana? Jubahun sih dia dua. Nalo nasih beli yau le. Atenau yau lah. Ya aku kah jubahun sih lo tu tiri.Di ni amat pelik yang lalu tu. Pelik yang air jubah yang biri, pelik yang air jubah yang biru zaman sekarang. Tuah air pelik yang jubah yang biri mana? Pelik yang ini orang sabu tu cuci ada. Oleh tu nalar anda bermasih ni sekarang. Air pelik yang air malih biri ni yang tuah ini yang tambut ada. Enam tu baru le air ni yang tu pasang juga. Kemana nalar anda sih ni? Kemana panas sih? Kemana panas sih? Kemana nalar anda sih? Madai kan ini cak. Angin nasi mana?A cao muka a cien ye nai tingi panasi, to ye do tingi sen nong yau dai. Panasi ye ni apa sih le? Sen, kenyat tambo thai ni apa kenyat sen nong apa? No, pasan yau dalah tu kenyat sen nong ni apa sih? Dua kuci dia kama, a ten nong degi cila macam cila, a ten nong mana degi mungkin lah, mungkin lah, komitmen sih lah lu, protein ni le, suruh degi wo tu a ten nong apa pasan.Pawai ni lah, sebut food gaya ni lah, tegau, jinim mungkin lah. Tu 8 hari ni pasang kong kami lupa lah. Tu 8 hari ni biru, eh tenor dia, no kanari mah, tenan ni mah, kong jamu dia, pah dah lazat tidak. Cepat nasi lini lalu, tenor jinim mungkin ni. Cepat ye tegau jinim mungkin ni. Cepat pasang terus mian kong jamu terus mian atuazun tenor. Sebut food biru pun, cepat mian dasu ye, no, si mian alam pung hoger tenor mah. Tapi cepat beram show, cepat bukan jia.Cina bedoma macam orang tua, baru le cina lama ada no cipta buat cina bamsu pemeh, aku yang begini cina mian isi, lepas tu soalnya yang begini cina mian isi, piada kini ada no ni, piada kini nengen orang lebih begini mian isi, baru le lama, ini macam ni lo, cak ada no dua ngui cima tahun ni duri hari, mana, komitmen macam siapa, komitmen siapa duri ya, ada no ada geng ngui cima tahun ni duri, sebut sebut teri duri, bahagian nama so take semua power ni tu, ada.Piala kini dekat komitmen biri dulu. Era komitmen biri dulu. Hallelujah. Kalau Yaku laban sih mah lalu lalu ini, a jing jing link kanyar, a jing jing tu leza kanyar. Tapi tu mesum. Tapi ajaroh, kebau tungsat dek ngai satu mah. Kebau tungsat dek ngai satu. Anu siapa kau ni? Tung titi tu, no? Macam apa? Ini mah bapak leh suruh.Naga timat tangguh silaui, nanai tisa piulia, betulah ayah nai, ayah ini piara kempi, jekut taiwi, ini ayah mah tuat tapi, amiota cino ni do pido pian dua lalu, ngah amin do mui, jagok di capio bilin, tni jero piara kengah, tu lalu lalu ni mah yau lah, ibai boleh so, min piano, ngamin silaui do, min badingin piu kere, min silaui sakai kere, niaga.Piala kempen dia main piano, kan? Ati nu macam orang sudang kiri hari, kadi pegi kiri hari, sakit dah alam piala kian, ati macam tu. Cao tau mama silau na, betul mama niu. Cao tau mama silau na, betul mama sihat, main piala kian ni. Tercua, ati nu mama sakit anak ni kan? Macam macam, awak siapa? Jago bahama masih dia lepe matu yau ni, hola. Eh cima, bahama masih dia, pe saung ni masih u.Oshi di dalam mesiu, atin oleh mesiu, tin usia oleh mesiu, edge oleh mesiu ni matu yau ni, nama tu jubah yang, matu jubah yang kata bapa sakit anak le,
nga lou me chu atin naw samada chu wa atin naw wo le pong phor ma ni atin naw blue tin le so lo le 5 star hotel lo tin na ma le zain cha cha ne ko ko la pi lo service pay me ne ya lo tin na ma ho wu ni ko ma ma ya kou yauk twar le atin naw ha yu pa yu me ya da chan na a long ya kwa de lo song pye de 5 star lo service pay de a jo ma shi de ne ya da ma ya kwa de lo song pye de nga phya ye ain naw saung me lo pyo de ka ma a saung me mo ai lo at ni de a jo ha nga lou me ta yu paung ya le lo de lo cha atin naw ba ba pay da yu paung me pay da da me ai yu paung ya ne chan naw ba lo me ai lo at ni de Ejo ni mga pao mene, chua atino la reka dupio le, Ejo le ma kao mu, Ejo wa hupe atino ne, chano mame Ejo kao mu atino du na mo, Atino sura hou de Ejo shia, mame Ejo wa adika mo, Atino di piyade kine chesa pire, yuva yon pire ne ya. Nuka pa dogo wengare ne ya. Da me erari o sende bo chano na Ejo lo da. Nale mwe loezi jiho. Da me atino ma yu pao yae, chano lo a bap chela amle. Ai lua ni le Ejo ni ma ngasa ka me, kome man shi le dup chela. Atenoa ha music pisi ya le maso music ti de lu le ma do ya ko yore ni ba music pisi ma ma shi le me yu pa ong ya de ka ya ko ba pi la nga ai ai no ti sao me so ha ai maso ne ne ma nga ai music pisi de nga ta won yu me ai ti ye ne de nga ta won yu me ai ti ye de nga lu ai sakka anan mu chan lo lo at de ara commitment ara commitment a ye ji de ara commitment jo pi so ne ne ya ko yo twa la ma ho yu pa yong ya de ka ma ai pi so ne ya lo bu de tu a sakka anan lai de ကျောင်း အတင်း တော် ဆိုတာ လေး ကျွန်တော် ပြော ဘယ် ကဘာ မှာ ရှိတဲ့ ဘယ် အတင်း တော် မှာ ပြည့်စုံ ဒါပေမဲ့ ယူ ပေါင် ရတဲ့ သူတွေ ဟာ အဲ့ အတင်း တော် ရဲ့ ကြာရ ကဏ္ဍ တွေ မှာ ပြည့်စုံ မှု တွေ ဆက်ကပ် ခြင်း နဲ့ အတင်း တော် တွေ ကជី ထွား လာ တယ် နား ရှိသော သူတွေ က ကြား ပါစေ လူ တွေ က အတင်း တော် ကို ပုံ ဖော် တာ မှား တယ် လက်ဖေး ဆိုင် လို့ ခေါ် ပြီး လူ တာ မှား ပြီး ချက်ချင်း ရောက်လာ အောင် လုပ် ပေး ခြင်း နဲ့ နေရာ လို့ ထင် တယ် အဲ့ဒါ မှား တယ် ကျေလို အတင်း တော် ကို လုပ် ပြီး မှာ မဟုတ် တင်း ရ အဲ့ အတင်း တော် မှာ ယူ ပေါင် ရ ရင် အဲ့ အတင်း တော် ဖျား ဖွင့်ပြ ချက် ရ ရင် ဖျား အတန် ကြ ရင် တင်း ရ အဲ့ နေရာ မှာ တင်း ဆက်ကပ် မဲ့ နေရာ ဖြစ် လာ မှာ အဲ့တော့ Shaku ko phyae kan pyae pyan le ba twa lo min sat kae khe da nga myin ne de min su taung kae da nga myin ne de min pyan ma aya ko mi da su ne de au su dai ne pyan le la chao chano pyae ma nyi ko lo ma de loka de ma a chei ma phyo ma ne phyae da khin sat kae khe de niya ma chano a chei phyo yaung sat kae khe de niya ma chano lou de ko phyae kan myin ne nga min su taung kae da ko nga ti de nga myin ne nga lak khan ne nga a ti ma pyu de chao piano mio nga pyan pu saung me min ye atait shoun nei khe de niya min a ko she me thap pye khe niya ngao pyan me ai niya ma ngao pyan kain twin me pyan la de ai pyan la ye lan ma ba phit le so kaung kin taman niya tu u chu de de an won sia yin no kaung kin taman niya ya kauk ko chu de phya de kin ye kaung kin taman niya li mat tha ni ko ma lo ma de a khu na aw ma shi u la shi ba da me a lo thaun nei chi ya nei chi chu su da lo a tin daw ma ba shi de a lou lou da lo a tin daw ma ba shi de Yako Laban she thought a pa wa gong pa thaw me tu sao sao de gong kin de me da me ya ne chi chu da ga be da la yet ma be shi de ya ne chi chu da naw dak ka ta nya lo phya thakin ne ban lo ne ta nya lo yako phya thakin ne ban lo ne patama rong ga phya thakin tu yu pa u me pe da a tin daw ma naw dak ka tu pyan na de ka naw level de khu ma tu ba lo le phya thakin ta nya lo ne ban lo wa ya ka ja a tin daw de ma chano ru ga commitment lo de ka ma di ka ka la ro connection me mo daw level တစ်ခုရောက်တော့တဲ့ကနပန်းလုံးရတဲ့အခြေအနေရှိတယ်။တခါတလေကိုစဲလိုက်တဲ့နပန်းလုံးရတဲ့အခြေအနေရှိတယ်။တခါလေကျရင်ကိုပြက်ပနာတဲ့နပန်းလုံးရတဲ့ကိုတော့အဆူခံလို့နပန်းလုံးရတဲ့အခြေရှိတယ်။ကိုဖယ်ထားတယ်လို့ခံလို့နပန်းလုံးခံစားခြင်းနဲ့နပန်းလုံးရတဲ့အခြေနပန်းလုံးရတဲ့အခြေရှိတယ်။ဒါပေမဲ့ယာကုပ်ကလည်းကောင်းချီးမရမချင်းငါမလွတ်ဘူး။ငါကောင်းချီးမရမချင်းငါဘလောက်ပဲခက်ခဲသူ့ပေါင်ကျိုးသွားကျိုးပစင်ငါကောင်းချီးမရဘူး။ငါမိုးလင်းလင်းဘာဖြစ်ဖြစ်ကောင်းချီးမရမချင်းဘူး။ဒီနေရာမှာငါခုခုတော့ငါဖြစ်ကုန်စီမခါရဆက်ကတ်အဲ့တော့ဟောရှိအခန်းကြီးစနစ်ငယ်လေးငားမှာသူတို့ပြောတယ်ကောင်းကင်တမန်နဲ့ပြန်၍နိုင်လေပြီငို၍တောင်းပန်နှစ်ပြီကောင်းကင်ဘိုးကြီးအရှင်ဖျားတော်ဘုရားသည်ဘေဒလာမြို့မှာဖူးတွေ့၍ငါတို့အဖို့ဗျာဒိတ်တော်ကိုခံလေ၏တညလုံးငိုတောင်းပန်ပြီးတခါတည်းနှစ်ပန်းလုံးတာကိုဟောရှိမှာဘယ်လိုပြန်ပြောထားလဲဆိုတော့ဘေဒလာရဲ့မှာတဲ့ဘုရားသခင်ကိုဖူးတွေ့ပြီးတော့ဗျာဒိတ်တော်ကိုခံတယ်ကလေးကနေဗဒီပြပနာရဲ့နဗန်းလုံးတာလေးမှတ်ထားကြည့်ကုန်ပါတော့မယ်ကျွန်တော်ဘုရားမှာတကယ်ဖွင့်ပြချက်တကယ်ဖျားသခင်ပြီးတဲ့အတွေ့အကြုံဖျားသခင်ပြီးတဲ့တကယ်ရှင်းလင်းတဲ့အရာပူကောင်းတဲ့အရာရောက်တဲ့နဗန်းလုံးရတာတချို့ကအဲ့ဒါလေးကိုခံစားပြီးတော့ဖျားကြောင်မတက်တော့တချို့ကအဲ့ဒါလေးကိုကြည်ကွဲပြီးတော့ဖျားကြောင်ထွက်သွားတာအတင်းတော်ထွက်သွားတာအဲ့လိုမှမပေါ့ကောင်းကြည့်မရမချင်းကမလွတ်ဘူးငါဒီနေရာမှာစက္ကအနန္တာအပြော်မဟုတ်ဘူးငါဒီမှာစက္ကအနန္တာ
ငါဒီမှာစက်ကအနေနာတရက်နှစ်ရက်မဟုတ်ငါဖျားသခင်အတွက်ကောင်းကြီးမရမငါ့ကိုဖျားချစ်ချစ်မမတုံးပြမချင်ငါ့ကိုဖျားဘက်ကဒီစုံတစ်ခုမလုံးမချင်ငါမလုပ်ဘူးအတင်းတော့မှာစက်ကအနေနာမလို့ရှိဘူးလို့ကြိုးရင်ကြိုးပြီးကြည်ရင်ကြည်ချို့ကချိုးသွားလိမ့်မယ်ချိန်သွားလိမ့်မယ်ချို့ဘဝရဲ့နာမည်တိတ်ခါတွေအကုန်ငွတ်သွားလိမ့်မယ်ပေါင်မဲကျိုးတာမဟုတ်တကွာလုံးကျိုးချင်ပါစေငါစက်ကမယ်အရာကိ
long transformation ဖြစ်သွားတယ်။ကျွန်တော်ချက်တော့ညကိုမှတ်လိုက်ကျွန်တော်အားပေးချင်ပါတယ်။အတင်းတော့အပြိုပွဲတဲ့ club လို့မလုပ်ပါနဲ့။ gym လို့အားမလာလေ့ကျင့်ခန်းလုပ်တဲ့ဟာနော်မလုပ်ပါနဲ့။လဖေးဆိုင်လို့နော်တခါတည်းချွတ်ချွတ်ခေါ်ပြီးတော့လူရာမှာစားတဲ့နေရာမလုပ်ပါနဲ့။စက္ကန့်အနှံ့တဲ့နေရာဖြစ်မယ်ဆိုရင်ကျွန်တော်ပြောမယ်။လာမယ့်ကာလမှာဘုရားသခင်ဒီအတင်းတော့အဖြစ်ကဘာကြီးကိုသူ့ရဲ့အံ့ဩပွေရာကောင်းတဲ့ပညာတကူတော်ကြီးမားတဲ့အရာကိုထုတ်ပြမယ်။အဲ့ဒီမှာသင်နဲ့ကျွန်တော်ပါဝင်ဖို့အရေးကြီးဆုံးကအတင်းတော်မှာတစ္ဆာရှိရှိစက္ကန့်နေဖို့လိုပါတယ်။ကျွန်တော်ယုံကြည်တယ်။ဒီ DMC တင်းတော်ဒါအစပဲရှိသေးတယ်။ဒီတဲ့ကြီးမားတဲ့အရာကြီးလာအောင်မယ်။ဒါအစပဲရှိတယ်။ကြီးမားတဲ့နမိတ်လက္ခဏာကြီးလာအောင်မယ်။ဒါအစပဲရှိတယ်။ကြီးမားတဲ့ကောင်းကြီးကြီးလာအောင်မယ်။ဒါအစပဲရှိတယ်။ကြီးမားတဲ့သာသနာပြုခြင်းတွေကိုဘုရားသခင်ကနမိတ်လက္ခဏာနဲ့အသုံးပြုမယ်။ဘုရားပိတ်တိတ်တဲ့ကြီးမားပုဂ္ဂိုလ်တွေဒီအတင်းတော်ကနေပေါ်လာဦးမယ်ဆိုတာကျွန်တော်ဒီနေ့ဒီနေ့ကနေ prophet ပြပြီးကောင်းကြီးပေးပါတယ်အယောက်ချင်းစီတိုင်းပေါ်မှာဖျားတခင်ဒီကျွေဝါဆိုတာကောင်းကြီးပေးပါစေကျွန်တော်ဆုတောင်းပေးခြင်းနဲ့ဖျားတခင်ကျွန်တော်ဆုတောင်းပေးပါတယ် DMC အတင်းတော်ဖျားကောင်းကြီးပေးပါဖျားလန့်ပြပါမျက်နှာသာပေးပါဖျားဘုံဖျားတကူဖျားမဆာခြင်းနဲ့7နှစ်တိုင်ကိုတော့ပို့ဆောင်လန့်ပြတယ်7နှစ်တိုင်ကိုတော့ကျေးဇူးပြုတယ်ဆွဲခေါ်တယ်ဒါအစပဲရှိပါသေးတယ်ကိုယ်ရဲ့လက်တော်တို့ချီတော်ချီးမွမ်းနေဆက်လက်ပြီးဒီနေ့ဟာ connection ဖရာရဲ့ယူပါုံနဲ့နက်နဲတဲ့ယာရင်နဲ့ကောင်းကင်တမန်နဲ့ဝိညာဉ်လောကနဲ့ဆက်လက်ဆက်သွားနိုင်တဲ့ connection ဖြစ်စီပါဒီနေ့ဟာ conversation ဖရာသခင်ဖွင့်ပြတဲ့ယာတွေကိုတကယ်ကြားနိုင်တဲ့နေရာဖြစ်စီပါဒီနေ့ဟာကိုရောရှိ commitment ဖရာအတွက်တကယ်စက္ကန့်အနှံနဲ့လက်တွေလှုပ်ဆောင်တဲ့နေရာဖြစ်စီတယ်မို့ပါကိုရောဘုံထင်ရှားဖို့ကိုရောမဆာပါချီးစောချီးမွမ်းလာပိုင်လို့ဝန်ခံရင်းနဲ့ယေရှုဘုရားနာမနဲ့ကောင်းချီးပေးတယ်။သင်းအုပ်ဆရာကိုကောင်းချီးပေးတယ်။အမှုတော်ဆောင်တွေကိုကောင်းချီးပေးတယ်။စက္ကန့်အတည်းဆဲလီဒါတွေကိုကောင်းချီးပေးတယ်။အသင်းသားတွေကိုကောင်းချီးပေးတယ်။ငွေကြီးနဲ့ပါဝင်တဲ့သူတွေကိုကောင်းချီးပေးတယ်။ဒီနေ့ကုညီနေတဲ့အသင်းတော်မကြီးကိုကောင်းချီးပေးတယ်။ဖျားဘုံဖျားတကူနဲ့ကြီးမားတဲ့ဆုကျေးဇူးတွေဆက်လက်လမ်းပြနိုင်ပါမယ်ကြောင့်ကိုရောမဆာပါ။ယေရှုနာမနဲ့ကောင်းချီးပေးလျက်ဆုတောင်းပါလေဖာဖျား။အာမင်။အာမင်။ရောက်ချင်းတဲ့ဘုရားကောင်းချီးပေးပါစေ။အားလုံးပျော်စရာကောင်းတဲ့နှစ်ပတ်လည်နေ့ဖြစ်ပါစေလို့ကျွန်တော်နှုတ်ခွန်းဆက်ပါတယ်။ဖျားကောင်းချီးပေးပါစေ။